Welcome to the Voice of America in Burmese. မင်္ဂလာညချမ်းမှာတော်တာရှင်များရှင် VOA American တန်ကနေပြီးတော့2022ခုနှစ်စက်တင်ဘာ19ရက်နေ့တနင်္ဂနွေညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။လိုင်းဒိုမီတာ31 32 51နဲ့လိုင်းလက်မီတာ190တို့ကနေတိုက်ရိုက်နားဆင်နိုင်ပါတယ်ရှင်။VOA Radio အစီအစဉ်တွေကိုရုပ်သံနဲ့လည်းဖြည့်ဆွက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA ရဲ့ website နဲ့ Facebook စာမျက်နှာတွေကနေအချိန်နဲ့တပြေးညီရှုစားနားဆင်နိုင်ပါတယ်။ဒီကနေ့ညအတွက်ကတော့ကျွန်မများသစင်အောင်ကအစီအစဉ်မှုဖြစ်တောင်းရင်တင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါခင်ဗျာ။ကျွန်တော်ကဇော်မိုးဇော်ပါ။ဒီကနေ့မြန်မာနဲ့ကမ္ဘာကစိတ်ဝင်စားစရာသတင်းတွေကိုကိုအောင်မြတ်သူနဲ့အတူတင်ပြပေးပါမယ်။ဒီကနေ့သတင်းတွေထဲမှာဆိုလို့ရှိရင်စကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကစစ်ကောင်စီတပ်တွေကကျူးလွန်ခဲ့တဲ့လူ့အခွင့်ချုပ်ဖောက်မှုတွေကို NUG ကဂျနီဗာလူ့အခွင့်ကောင်စီမှာတင်သွင်းလိုက်တဲ့သတင်း၊ရန်ကုန်နဲ့အနီးတစ်ဝိုက်ဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုနဲ့ဘုံးပေါက်ကွဲမှုသတင်းစတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ပြပေးပါမယ်။ဟုတ်ကဲ့ပါရှင်။အခုလိုနောက်ဆုံးရသတင်းတွေနဲ့အတူနားဆင်ရမယ့်သတင်းတွေမှာတော့ထိုင်းမလေးနယ်စပ်မှာဖမ်းဆီးခံခဲ့ရတဲ့မြန်မာနိုင်ငံသားတချို့ကိုဗစ်ပိုးကူးစက်နေတာကိုတွေ့ရတာကြောင့်သူတို့ကိုမြို့နယ်ဆေးရုံပို့ပြီးတော့ဆေးကုသပေးနေပါတယ်။အမကြီးရဲ့အဲညနေဆေးရုံမှာသူတို့ခေါ်ပြီးတော့ခုထားတယ်အဲ့ဒီဖန်ဆီမှုမှာပါဝင်တဲ့လူတွေမှာထိုင်းတောင်ပိုင်းအခြေဆိုင်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကအလုပ်သမားရေးရာတာဝန်ခံဦးမင်းဦးပြောသွားတာပါဒီသတင်းနဲ့အတူတပတ်အတွင်းမြန်မာနဲ့နိုင်ငံတကာသတင်းစုစည်းတင်ပြချက်ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံဆိုင်ရာဆောင်းပါးကောက်နှုတ်ချက်မြန်မာပြည်မှပေးစာများနဲ့သတင်းတွေကတူတာအစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်။ဒီလိုအစီအစဉ်တွေမတိုင်ခင်မှာအခုအရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုဇော်မိုးကျော်နဲ့ကိုအောင်မြတ်သူတို့ကပြောပြပေးပါရှင်။စကိုင်းတိုင်းနဲ့မကွေးတိုင်းထဲမှာအရသားတွေပေါ်အာဏာသိမ်းစစ်ကောင်စီတပ်တွေကအကြမ်းဖက်တိုက်ခိုက်တပ်ဖြတ်ခဲ့တဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုလက်ရှိဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့လူ့အခွင့်အရေးကောင်စီအစည်းအဝေးကိုစက်တင်ဘာလ19ရက်နေ့တနင်္ဂနွေနေ့မှာ NUG လူ့အခွင့်အရေးဝန်ကြီးဌာနကအစီရင်ခံတင်ပြခဲ့ပါတယ်။ဇူလိုင်လ၊ဩဂုတ်လနဲ့စက်တင်ဘာလတွေအတွင်းဒီတိုင်းဒေသကြီးနှစ်ခုမှာအာဏာသိမ်းစစ်ကောင်စီတပ်တွေကထိုးစစ်ဆင်နယ်မြေရှင်းလင်းရေးတွေလုပ်ခဲ့ပြီးအစုလိုက်ပြုံလိုက်တပ်ပြမှုအသက်သေဆုံးသည့်အထိညှဉ်းပန်းနှိပ်စက်မှုဥပဒေမဲ့ဖမ်းဆီးမှုစတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုအထောက်အထားတွေနဲ့တကွတင်သွင်းခဲ့တဲ့အကြောင်း NUG လူ့အခွင့်အရေးဝန်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အခုလိုလူ့အခွင့်အရေးချိုးဖောက်မှုတွေကျူးလွန်တဲ့အာဏာသိမ်းစစ်ကောင်စီအပေါ်လက်နက်တင်ပို့မှုပိတ်ပင်ခြင်းနိုင်ငံတကာရာဇဝတ်မှုခုံရုံးအပါအဝင်နိုင်ငံတကာလုံထုံးလုံနီးများအရထိရောက်စွာအရေးယူခြင်းစတာတွေကိုပြုလုပ်ဖို့ကိုလည်းတောင်းဆိုထားပါတယ်။ဒါ့အပြင်အကြမ်းဖက်တိုက်ခိုက်ခံရတဲ့စကိုင်းတိုင်းနဲ့မကွေးတိုင်းဒေသတွေကပြည်သူတွေကိုလူသားချင်းစာနာတဲ့အထောက်အကူတွေပေးဖို့ကိုလည်း NUG အစိုးရကတောင်းဆိုထားပါတယ်။ဆရာသည်မှုစန်းကျင်စာနာပြမှုတွေပေါ်အချမ်းပတ်နှစ်ခုခံရပြီးတဲ့နောက်တုတ်ပြန်အချမ်းပတ်မှုတွေပေါ်ပေါက်လာရမှာဘုံခွဲတက်ခတ်မှုတွေတက်ဖြတ်မှုတွေဒီကနေ့ထိဖြစ်ဆဲဖြစ်ပါတယ်။အခုတနင်္ဂနွေမနက်ပိုင်းမှာလှိုင်မြို့နယ်အုတ်တွင်းဘူရာယုံနဲ့ဗဟိုလမ်းတောက်မှာစစ်ကောင်စီသတင်းပေးလို့ဆွဆွဲခံရသူတူတနက်နဲ့အပြစ်သက်ခံရပါတယ်။ရန်ကုန်တကီရမြို့နယ်မြင်းတော်သာလမ်းပေါ်ကကမောဇာဘန်ရှိမှလည်းအသေးစားပောက်ကွဲမှုတစ်ခုဖြစ်ခဲ့ပါတယ်။အထူးကိမရှိဘူးလို့သိရပါတယ်။အလားတူမင်္ဂလာရုံမြို့နယ်ပြင်းမဆက်မှုစုံဤမှလည်းအသေးစားပောက်ကွဲမှုဖြစ်တယ်လို့သိရပါတယ်။ရန်ကုန်ဤခရမ်းမြို့နယ်တွင်မှလည်းစနေနေ့ကလုံခြုံရေးမော်တော်ယာဉ်ဒဇင်းကိုလက်လုံပုံနဲ့ပြစ်ခတ်တိုက်ခိုက်ပြီးနောက်အပြန်လန်ပြစ်ခတ်မှုတွေရှိခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။အဲ့ဒီဖြစ်ဆက်မှာလုံခြုံရေးတပ်ဖွဲ့ဝင်တဦးထိခိုက်ဒဏ်ရာရရှိပြီးတော့အချမ်းဖက်တိုက်ခိုက်သူတချို့ကိုအသေးဖမ်းမိတယ်လို့လည်းစစ်ကောင်စီကထုတ်ပြန်ပါတယ်။ပြည်ကရေဖေဖော်ဝါရီလရဲမြန်မာစစ်တပ်ကရွေးကောက်ခံတော်အောင်ဆန်းစုကြည်အစိုးရကိုဖြုတ်ကျပြီးနောက်ပိုင်းနိုင်ငံတော်ဝန်အကြီးအကျယ်ဆန္ဒပြမှုတွေသွေးထွက်တော်မူတွေပေါ်ပေါက်ခဲ့ပြီးတဲ့နောက်မှာအခုလိုတက်ခတ်မှုတွေဖြစ်ပေါ်လာတာပါနိုင်ငံတော်ဝန်ကမြို့တော်များမှာလည်းလူလူကာကွယ်ရေးတပ်ဖွဲ့ PDF လို့အမည်ရတဲ့စစ်အုပ်စုအစံကျင်ရေးအဖွဲ့တွေပေါ်ပေါက်လာနေပြီးခြေလက်ဒေသတွေမှာအ धिक တိုက်ပွဲတွေဖြစ်ပွားနေပါတယ် NLD ရွေးကောက်ခံအမတ်အများစုပါဝင်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ပြည်သူတွေရဲ့ခုခံရေးစစ်ပွဲစတင်ဖို့နဲ့စေအိုစုရဲ့ဒေါက်တာတွေကိုတိုက်ခိုက်ဖို့ဆိုပြီးတော့ဒီလအစောပိုင်းကတိုက်တွန်းထားခဲ့ပါတယ်။အဲဒီနောက်ပိုင်းနိုင်ငံတော်ဝန်မြန်မာစစ်တပ်ပိုင်းမိုက်တယ်ကုမ္ပဏီရဲ့စစ်တဝေးတော်ဝါတိုင်တွေကိုပစ်မှတ်ထားတိုက်ခိုက်တာတွေလည်းရှိခဲ့ပါတယ်ခင်ဗျာ။ပြင်သစ်ရေကုန်တင်မောတွေဟာအော်စတြေးလျရဲ့မဟာဗျူဟာမြောက်အချိုးစည်းပွားအတက်မပြည့်မီမှာကိုအော်စတြေးလျအနေနဲ့အထူးစိုးရိမ်ခဲ့တယ်လို့အော်စတြေးလျဝန်ကြီးချုပ်စကော့မော်ရီဆန်ကတနင်္ဂနွေနေ့မှာပြောဆိုခဲ့ပါတယ်။ဒီလိုစိုးရိမ်ခဲ့တာကိုလည်းပြင်သစ်အစိုးရအနေနဲ့တိကျလိုက်မယ်လို့ဝန်ကြီးချုပ်ကပြောဆိုပါတယ်
ဩစတြေးလျနိုင်ငံရဲ့အမျိုးသားအကျိုးစီးပွားကိုအဓိကထားပြီးဆုံးဖြတ်ခဲ့တာဖြစ်ကြောင်းနဲ့ပြည်သူအစိုးရအနေနဲ့စိတ်ဆိုးဒေါသထွက်တာကိုလည်းနားလည်ပါကြောင်းပြောဆိုခဲ့ပါတယ်။သူအနေနဲ့ထောက်လိုင်းရေးဌာနနဲ့ကာဝေးရေးဌာနတွေရဲ့အကြံပေးချက်တွေကိုလစ်လျှူရှုပြီးဆုံးဖြတ်လို့မရကြောင်းဒါအပြင်ဩစတြေးလျရဲ့အမျိုးသားအကျိုးစီးပွားကိုပထမဦးစားပေးထားပြီးဆုံးဖြတ်ခဲ့တဲ့အပေါ်သူ့အနေနဲ့နောင်တမရကြောင်းကိုလည်းပြောဆိုပါရယ်ဩစတြေးလျဟာပြင်သစ်ကနေရေငုပ်သင်းမောတွေဝယ်ယူဖို့စာချုပ်ထုတ်ဆိုထားခဲ့ပေမဲ့ပြင်သစ်ရေငုပ်သင်းမောတွေဟာသူတို့ရည်မှန်းထားတဲ့အရေးအသွေးကိုမပြည့်မီနိုင်တဲ့အတွက်ဆိုကစာချုပ်ကိုဖျက်သိမ်းခဲ့ပြီးအမေရိကန်နဲ့ဗြိတိန်နိုင်ငံတွေကဝယ်ယူဖို့ပြောင်းလဲဆုံးဖြတ်ခဲ့ပါတယ်ပြင်သစ်နဲ့ချုပ်ဆိုခဲ့တဲ့စာချုပ်ဟာဒေါ်လာဘီလီယံ90ကျော်လောက်တန်ဖိုးရှိပါတယ်အာဖဂန်နစ္စတန်နိုင်ငံကာဘူးမြို့မှာတော့အမေရိကန်နိုင်ငံစီကိုမထွက်ခွာနိုင်ခဲ့တဲ့မိသားစုတွေဟာပြေးလွှာပေါင်းနေကြပြီးအခုခါမှာတော့နိုင်ငံတကာကယ်ဆယ်ရေးအဖွဲ့တွေစီကိုဆက်သွယ်နေကြရပါတယ်။ကာဘူးမြို့မှာကျင်းပခဲ့တဲ့အမေရိကန်နိုင်ငံမှာအမြဲတမ်းနေထိုင်ခွင့်ရသူတွေဟာညစဉ်အလှည့်ကျအိပ်စက်နေရဆဲဖြစ်ပါတယ်။တည်င်းနှစ်ပတ်အတွင်း900လောက်ပြောင်းရွှေ့နေထိုင်ရသူတွေရှိသလိုစားရေးတောက်ရေးဆွေမျိုးတွေကပဲကျွေးမွေးထားကြတာတွေလည်းရှိပါတယ်။နေစဉ်ဘဝတွေဟာဆိုးရိမ်ထိတ်လန့်မှုတွေနဲ့ပြည့်နှက်နေပြီးအချင်းချင်းခတ်တူတူသတိပေးနိုင်အောင်ကလေးတွေကိုလည်းတိတိစိတ်နေခိုင်းထားရပါတယ်။ပုံလျှောက်နေရသူအားလုံးကတော့သူတို့ဟာအမေရိကန်တွေဖြစ်တယ်ဒါမှမဟုတ်အမေရိကန်တွေအတွက်အလုံးလုံးပေးကြကြသူတွေဖြစ်ကြပြီးတာလီဘန်တွေကသူတို့ကိုရှာတွေ့ရင်ထောင်ထဲထည့်မယ်တပ်ပစ်ကောင်းတပ်ပစ်နိုင်တယ်ဆိုပြီးတော့ထိတ်လန့်နေကြပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကန်ကပြီးခဲ့တဲ့အပတ်ကလွှတ်တော်ထဲမှာထွက်ဆိုရမှာတော့အမေရိကန်စိုးရအနေနဲ့သူ့နိုင်ငံသားတွေနဲ့အမြဲတမ်းနေထိုင်ခွင့်ရသူတွေကိုအာဖဂန်နိုင်ငံတွေကထုတ်ခွာနိုင်မှုအတွက်မက်ရှလာတွေကတိုက်တွန်းထားပြီးလေလမတ်ကုန်ကြစိတ်ပါစီစဉ်ပေးထားခဲ့တယ်လို့ပြောပါတယ်။အာဖဂန်နစ္စတန်နိုင်ငံထဲမှာအမေရိကန်နိုင်ငံသား100ခန့်နဲ့အမြဲတမ်းနေထိုင်ခွင့်ရသူထောင်ပေါင်းများစွာကျန်ရှိနိုင်တယ်လို့ခန့်မှန်းထားပြီးအစိုးရအနေနဲ့ဆက်လက်ဆောင်ရွက်လျက်ရှိတယ်လို့လည်းဘလင်ကန်ကထွက်ဆိုခဲ့ပါတယ်ခင်ဗျာ။အဲ့ဒါညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိဖိုင်းဒိုမီတာ31 kHz 938ညဖိုင်းဒိုမီတာ32 kHz 9303ညဖိုင်းဒိုမီတာ51 kHz 5885တို့အပြင်စနေတနင်္ဂနွေမှာဖိုင်းလမ်းမီတာ190 kHz 1505ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင် VO ရဲ့သတင်းအစီအစဉ်ကိုဆက်လက်နားတော်တာဆင်ရပါမယ်အမေရိကန်ပြည်တော်စုမှာကိုဗစ်ကာကွယ်ဆေးထိုးမထားတဲ့သူတွေပြုစုစောင့်ရှောက်ကာကွယ်ဆေးထိုးမထားတဲ့သူတွေကိုပြုစုစောင့်ရှောက်မှုပေးနေရတဲ့အပေါ်ဆရာဝန်တွေအနေနဲ့ဒဏ်ခံရတော့ပဲစိတ်ပန်းလူပန်းဖြစ်လာပြီလို့ဆရာဝန်တွေကပြောဆိုကြောင်း The Guardian သတင်းစာကဖော်ပြထားပါတယ်။ကာကွယ်ဆေးထိုးမထားပဲကာကွယ်ဆေးအပေါ်မှာယုံကြည်မှုလွဲမနေသူတွေကိုဘယ်လိုကင်တွယ်ဆောင်ရမယ်ဆိုတာမသိတော့ကြောင်းနဲ့သူ့အနေနဲ့စိတ်သက်ကြမိတယ်လို့အရေးပေါ်ဌာနကဒေါက်တာ Michelle Shu ကပြောဆိုပါတယ်။သူအတွက်ထက်မစင်စားတဲ့သူတွေအတွက်သူနဲ့သူ့မိသားစုရဲ့ဘဝနဲ့အသက်ကိုယဉ်ပြီးစွန်စားလောက်ကင်ပေးနေရတယ်လို့ခံစားလာရတဲ့အကြောင်းဖီလာဒဲဗီးယားမြို့ကဒေါက်တာမိုနာမဆူဒ်ကပြောဆိုပါတယ်။အမေရိကန်ပြည်ဆောင်စုမှာကိုဗစ် -19 ကူးစက်မှုတွေပြန့်နှံ့လာနေပြီးမြင့်တက်လာနေပြီးအမေရိကန်ပြည်ထောင်စုဟာကမ္ဘာပေါ်မှာကိုဗစ် -19 ကူးစက်မှုအများဆုံးနိုင်ငံဖြစ်တယ်လို့ John Hopkins Coronavirus ဌာနကထုတ်ပြန်ထားပါတယ်။အမေရိကန်ပြည်ထောင်စုဟာအိန္ဒိယထက်ကူးစက်မှုပိုများပါတယ်အိန္ဒိယမှာကူးစက်ခံရသူ33တန်းကျော်ရှိပြီးအမေရိကန်ပြည်ထောင်စုမှာကူးစက်ခံရသူ42တန်းကျော်ရှိတယ်လို့ကြေညာထုတ်ပြန်ထားပါတယ်ဂျွန်မော့ကင်ဆေးပညာဌာနရဲ့လေ့လာချက်အရဒီကမ္ဘာလုံးကူးစက်ခံရသူ228တန်းရှိပြီးသေဆုံးသူ 4.6 တန်းကျော်ရှိပါတယ်လက်ဆောင်မှုနဲ့အရေးယူခံထားရတဲ့လက်ဆောင်မှုနဲ့အရေးယူခံခဲ့ရတဲ့မလေးရှားဝန်ကြီးချုပ်ဟောင်းနာဇစ်ဘရာဇက်ကသူ့ရဲ့လာမယ့်နှစ်နှစ်အတွင်းရွေးကောက်ပွဲတွေမှာပါဝင်ရှင်ပြိုင်ခွင့်ကိုပေးပင်တားဆီးလို့ရမှာမဟုတ်ဘူးလို့ရိုက်တာသတင်းနဲ့တွေးဆမေးမြန်းခန်းတစ်ခုမှပြောကြားလိုက်ပါတယ်။ဒါပေမဲ့လည်းသူ့အနေနဲ့ရွေးကောက်ပွဲမှာထပ်မံရှင်ပြိုင်နိုင်မှုအတွက် RD လိုက်စားမှုနဲ့တားမြစ်နိုင်ခြင်းရှိနေတာပါ။သူဟာဒေါ်လာဘီလီယံနဲ့ချီပြီးတော့လက်စားမှုနဲ့လွန်ခဲ့တဲ့3နှစ်ကယာတုကဖယ်ရှားခံခဲ့ရတာပါ။သူ့ရဲ့ UMNO ပါတီကတော့ပြီးခဲ့တဲ့လအတွင်းကပဲဝန်ကြီးချုပ်တူကိုအတီးပြုတ်ပေးခဲ့ပါတယ်။အတိုက်ခံတွေဘက်ကတော့ UMNO ကဆွဲချက်တင်ဆွတ်ဆွဲခံခဲ့ရတဲ့ခေါင်းဆောင်တွေတက်ညာမှုကိုရပြီးအာနာပြန်လဲရယူမှာကိုစိုးရိမ်နေကြပါတယ်2018ခုနှစ်အထိ9နှစ်ကြာဝန်ကြီးချုပ်တာဝန်ယူခဲ့တဲ့နာဂျက်ဟာ RD လိုက်စားမှုဆွဆွဲချက်မှာအပြစ်ရှိကြောင်းတရားရုံးကမနစ်ကဆုံးဖြတ်ခဲ့ပါတယ်နိုင်ငံတော်ဗန်နာဝေမေလော်မကန်ပြုတ်မှုဆွဆွဲချက်တွေထဲကတစ်ခုမှာတော့ထောင်ဒဏ်12နှစ်အမိန့်ချမှတ်ခြင်းခံရပါတယ်ဒီပြစ်ဒဏ်ကိုသူကပြန်ပြီးတော့လဲအယူခံဝင်ထားပါတယ်မလေးပြည်ရဲ့လူငယ်ချမ်းသာခွင့်မပြုတ်ပဲသူဟာအခြေခံဥပဒေအရရွေးကောက်ပွဲရှင်ပြိုင်ခွင့်မရှိပေမဲ့လည်းလက်ရှိသူဟာလွတ်တော်အမတ်တူအဖြစ်ဖြစ်နေစေဖြစ်ပါတယ်သူရဲ့အရေးသွေးပြေးမြင့်မှုနဲ့ပတ်သက်ပြီးတော့ရိုက်တာသတင်းဌာနရဲ့အမေးကိုဖြေဆိုရမှာတော့
ဒီကိစ္စအတိတ်ပဲပွင့်ဆိုမှုနဲ့သက်ဆိုင်ကြောင်းပြောဆိုခဲ့ပြီးလာမယ့်ရွေးကောက်ပွဲဝင်မဝင်နဲ့ပတ်သက်ပြီးတော့ဖြေဆိုအောင်မှာတော့ဘယ်နိုင်ငံသမားမဆိုလွတ်တော်ထဲမှာထိုင်ကုန်တနေရာတော့လိုချင်တယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာဒီရသက်တပတ်အတွင်းကမ္ဘာကောင်းဆောင်နေနယူးယောက်မြို့တော်မှာကျင်းပမဲ့ကုလသမဂ္ဂညီလာခံကိုတက်ရောက်ဖို့ရှိနေပြီးကမ္ဘာရာသီဥတုပြောင်းလဲလာမှုနဲ့ COVID-19 ကိစ္စရပ်တွေကိုအဓိကထားပြီးဆွေးနွေးဖို့ရှိပါတယ်ပြီးခဲ့တဲ့နှစ်ကတော့ COVID-19 ကြောင့်နိုင်ငံအသီးသီးကခေါင်းဆောင်တွေဟာလူကိုယ်တိုင်တယောက်နိုင်ငံချင်းမရှိဘဲဗီဒီယိုနဲ့ပဲဆွေးနွေးခဲ့ကြပါတယ်ဒီနေ့မှာတော့သမ္မတတွေဝန်ကြီးချုပ်တွေနိုင်ငံသားရေးဝန်ကြီးတွေဟာအမေရိကန်ပြည်ထောင်စုမှာရှိတဲ့ကုလသမဂ္ဂအစအုပ်မှာလူကိုယ်တိုင်လာရောက်တက်ရောက်ဆွေးနွေးဖို့ရှိပါတယ်သမ္မတဂျိုးဘိုင်ဒန်ကလည်းဒီလာမဲ့ကုလသမဂ္ဂညီလာခံမှာလူကိုယ်တိုင်တက်ရောက်ပြီးမိန့်ခွန်းပြောကြားဖို့အစီအစဉ်ရှိပါတယ်ကုလသမဂ္ဂညီလာခံခန်းမတဲ့ဝင်ရောက်မဲ့သူအားလုံးဟာကိုဗစ်ကာကွယ်ဆေးထိုးပြီးသားကြောင့်အတည်ပြုကျင့်ကြားဖို့လိုအပ်ပါတယ်ဒါပေမဲ့ဘရာဇီးသမ္မတကတော့ကိုဗစ်ကာကွယ်ဆေးထိုးမထားသူဖြစ်ပါတယ်။သူကကိုဗစ်ဖြစ်ပြီးတဲ့အတွက်ထိုးစရာမလိုဘူးလို့ပြောဆိုထားပါတယ်။ရုရှားနိုင်ငံမှာတော့၃ရက်ကြာရွေးကောက်ပွဲတွေကျင်းပလျက်ရှိပြီးအတိုက်ခံအဇနီနာဗာနီရဲ့နိုင်ငံရေးလှုပ်ရှားမှုနဲ့သူ့အပေါ်မဲပေးခွင့်တွေပိတ်ပင်ခဲ့ပြီးတဲ့နောက်မှာလက်ရှိအာဏာရပါတီကပဲအနိုင်ရဖို့မျှော်လင့်ထားကြပါတယ်။ပြိုင်ဘက်ပါတီတွေဖြစ်ကြတဲ့ကွန်မြူနစ်ပါတီ၊အမျိုးသားရေးပါတီ LDPR တို့နဲ့အတူယူကောက်ပွဲမှာပါဝင်ရှင်ပြိုင်လျက်ရှိတဲ့ညီညွတ်သောရုရှားပါတီကအနိုင်ရဖွယ်ရှိနေပြီးအသက်68နှစ်အရွယ်ရှိပြီဖြစ်တဲ့သမ္မတပူတင်ကိုလည်းပါတီအနေနဲ့ထောက်ခံထားပါတယ်ညီညွတ်သောရုရှားပါတီဟာဒူမာလွှတ်တော်ရဲ့အမတ်450အနက်၃ပုံ၂ပုံနီးပါးကိုထိန်းချုပ်ထားတာပါဒီအတွက်ကြောင့်သမ္မတပူတင်ကို2036ခုနှစ်ထိအာဏာဆက်ယူနိုင်ဖို့အတွက်အခြေခံဥပဒေပြင်ဆင်ရေးကိုလည်းလွှတ်တော်တွင်မှမဲအများစုနဲ့လွှမ်းမိုးမှုနဲ့ဆောင်ရွက်နိုင်ခဲ့ပါတယ်ခင်ဗျာဒီကနေ့ညပိုင်းအတွက်နောက်ဆုံးရသတင်းတွေကိုကိုဇော်မိုးကျော်နဲ့ကိုအောင်မြတ်သူတို့တင်ပြပေးခဲ့တာပါရှင်။ကျမတို့ရဲ့ VV Radio အစီအစဉ်တွေကိုရုပ်သံနဲ့ပါဖြည့်ဆွဲပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VV ရဲ့ Facebook စာမျက်နှာ VV Burmese News နဲ့ VV ရဲ့ website စာမျက်နှာ burmese.voanews.com တို့မှာအချိန်နဲ့တပြေးညီဖမ်းယူနိုင်ရှင်ရှိနိုင်ပါတယ်ရှင်။ဒီကနေ့အတွက်ပတ်စဉ်ကဏ္ဍတွေမတိုင်ခင်အခုအရင်ဆုံးတော့သတင်းလွှာတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။ထိုင်းမလေးနယ်စပ်ဆုံခလာပြည်နယ်စာတောက်ခရိုင်မှာမလေးရှားကိုသွားဖို့စောင့်ဆိုင်းနေတဲ့မြန်မာနိုင်ငံသား14ဦးကိုဖမ်းမိပြီးတဲ့နောက်6ဦးမှာကိုဗစ်ကပ်ရောဂါပိုးတွေ့ရှိတဲ့အတွက်သူတို့နဲ့ထိတွေ့ခဲ့တဲ့လူအယောက်40လောက်ကိုစောင့်ကြည့်ရေးစင်တာကိုပို့ထားရပါတယ်။ဒီသတင်းပြည့်စုံကိုတော့ထိုင်းအခြေစိုက် VV သတင်းတောက်မတ်အေးမာကပေးပို့ထားပါတယ်ရှင်။ထိုင်းမလေးနယ်စပ်စာတောက်ခရိုင်ထဲမှာမလေးရှားကိုခုံးဝင်ဖို့ကြိုးစားတဲ့မြန်မာနိုင်ငံသားအုပ်စုနှစ်စုကိုဒီရက်ပိုင်းမှာပဲဖမ်းဆီးပြီးတဲ့နောက်ကိုဗစ်ကပ်ရောဂါပိုးစစ်ဆေးရမှာ၉ဦးကရောဂါပိုးတွေ့ရှိခဲ့တာကြောင့်မြို့နယ်ဆေးရုံကိုပို့ပြီးကူးသမှုပေးနေပါတယ်။ဖမ်းဆီးမှုတွေမှာပါဝင်တဲ့ရဲဝင်နှန်းတွေအပါအဝင်မြို့နယ်အာဏာပိုင်တွေထဲကလူ40အားအခုအခါမှာတော့စောင့်ကြည့်ရေးစင်တာမှာ14ရက်ထားပြီးစစ်ဆေးမှုတွေဆက်လုပ်သွားမှာဖြစ်ကြောင်းထိုင်းတောင်ပိုင်းအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်းကအလုပ်သမားကြီးရတာဝန်ခံဦးမင်းဦးကအခုလိုပြောပြပါဗျာ။အတူတူကြောင့်မို့သူတို့ဆေးရုံမှာအမှရှိတဲ့အဲညနေဆေးရုံမှာသူတို့ခေါ်ပြီးတော့ကုထားတယ်။အဲ့ဒီဟာနဲ့ပတ်သက်ပြီးတော့သူတို့လာပြီးတော့ဖမ်းဆီးတဲ့အာဏာပိုင်ကြီးပေါ့နော်။လာဝါကာရဲတို့ဟိုညနေအုပ်ချုပ်ရေးဆိုင်ရာကဝန်ထမ်းတွေပေါ့။အဲ့ဒီဖမ်းဆီးမှုမှာပါဝင်တဲ့လူတွေမှာကကျော်ရဲထိဆက်မှုရှိတဲ့အတွက်ကြောင့်မလို့သူတို့ကွာရန်တင်းဝင်ရတာပေါ့အခုခါမှာတော့စုံကလာပြည်နယ်ပါဝင်ပြည်နယ်သုံးခုကိုတော့ကန့်တတ်ထားမှုတွေဖြေလျှော့ပေးတာတွေမလုပ်ပဲအရေးပေါ်အခြေအနေဖြစ်ဆက်လက်ကျင့်သုံးသွားမယ်ဆိုပြီးထိုင်းအစိုးရကဒီရက်ပိုင်းမှာပဲထုတ်ပြန်သွားပါတယ်ဒီအရေးပေါ်အခြေအနေဆက်လက်ပြီးတော့ဟိုပေါ့ကျင့်သုံးမယ်ဆိုတဲ့ဟာကိုအဲ့ဒီဒီထုတ်ပြန်တယ်နိဟုတ်ပါကျွန်တော်တို့ပြည်နယ်အနေနဲ့ကတော့အဲ့ဒီသုံးပြည်နယ်ပေါ့လေသုံးပြည်နယ်ဆိုတာအဲ့ဒီနဂါဒီဝနဲ့စုံခလာနဲ့ဖတ်ထမီနဲ့ဟုတ်ကဲ့တစ်ဆက်တည်းမှာပဲထိုင်းနိုင်ငံတောင်ပိုင်းစုံခလာပြည်နယ်စတောင်ခရိုင်ထဲကလဝကအချုပ်စခန်းမှာ၆နောက်ခံရတဲ့မြန်မာနိုင်ငံသားတရာကျော်ထဲမှာကိုဗစ်ကပ်ရောဂါကူးစက်မှုတွေကိုလည်းစစ်ဆေးတွေ့ရှိရတဲ့အတွက်အချုပ်ဆောင်အရာရှိ20ကျော်ကိုပါပိုးစစ်ဆေးနေတယ်လို့ဆိုပါရယ်ကူးစက်မှုတွေအများစုဟာမြန်မာနိုင်ငံကနေလာကြတဲ့ရိုဟင်ဂျာလူမျိုးတွေလို့လည်းထိုင်းသတင်းတွေမှာဖော်ပြနေကြပါရယ်အခုလိုမျိုးအစုလိုက်ပြုံလိုက်ပိုးကူးဆက်ပြန့်ပွားနေတာနဲ့ပတ်သက်လို့ဆုံခလာပြည်နယ်အမှတ်6ဒေသလဝကရဲ့ထုတ်ပြန်ချက်အရလဝကအချုပ်စခန်းမှာကိုဗစ်ကိုကူးဆက်ပြန့်ပွားနေတာဟုတ်မှန်ကြောင်းနဲ့အကျဉ်းသားတွေအားလုံးကိုပိုးစစ်ဆေးရမှာ29ဦးကိုစတင်တွေ့ရတဲ့အတွက်
ปีนี้ด้วยงานเสียงของผู้สังกูตามูเรียบจิโรนี่เรียนรู้เลยพบเจอทาร์บาร์เลยชาวสแกนเนมาดาผู้เสพยาบ้านี่ระดับพีกายอกากาเวลุงงานนี่ยืดจีลูกสาวนี่จังอันนี้ต้องรู้ในยักษ์กว่าดีกว่ากูเสพมูเรียสีลามาไม่เข้าใจเจ้าเนี่ยปีดูเรียนนี่เนี่ยส่วนใหญ่ที่เรามุ่งมาพิพากษาเลยโน้ตทาร์บาร์เลยทางอิสุยากาโร่กูไปตีพิลูน่าแต่ตอนเลี้ยงคนต้องจอดสีจังแสดงมาละสกุลยันนี่ตันนี่เลยกูเสพตัว แต่ตอนต้นเราหายาจะสิ่งเดียวแต่ส่วนตัวสุสุบางอารมณ์แต่ตอนเราจะสิ่งเดียวที่อยู่ทุกอย่างท่าบาร์เลยกูเสพมือเดียวจะลาเลยตัวสิบวันหลังงานนี้เป็นสัตว์ในบ้านเนี่ยในงานจะขี่ตัวเด็กกูไปขอในบ้านด้วยการจะไปสู่ท่าเรือปีนี้จะช่วยกูเลยพิชามือเดียวลาวาเลยทำให้แม่กูเสพมือเดียวก็รอเนื้อเส้นต้องชี้สิ่งเดียวที่บาร์เลย ไม่มาถึงปีพุทธราชินแต่หนึ่งในญาติบ้านรีดิโอยุติการซีซันนี้ก็มีรัวชินเตนที่สิ่งนี้ประโยชน์ได้ทุเรียนปีนี้บารีที่กันนี้ด้วยซีซันนับไปมาโรกบ้าที่นี่เรียกมีมาในงานสัญญาสมัครกันนั่งเชื่อมีมาปีกับปีศาจกันนั่นเองที่นี่ก็ตัวซีซันนี้ก็น่าเสียบุษบารีอากูยินส่งนอตไปด้วยมีมาที่นี่สุจิตเป็นเจ้าก็น่าเสียใจเอามาเช่นนั่นเราเนี่ยเว้นข้ามมาโนก็ซีซันที่เสร็จปีท่าบารี ยามาเรื่องอันเป้าไว้ในงานที่ช่วยกุลาตมกับโคเซเลพิเอติมาพิวเย่อพยัญชนะตัวนี้ชะดวงส่งพิยาไปยามเอกุลาตมกับซีซีและขันย์คอมดี้ครีเดนเชียลคอมดี้พ่อเวนในงานนี้กุลาตมกับทุดวงยิ่งละขมาอธิพิวเย่เชลัยปาบีสัปดาห์มาเสลียนี่ก็สัตว์ในไลท์เด็กคนเสียชอบเจียมยากุลาตมกับทุดวงยิ่งละขังงานนี้ที่ดีเจนพอยซีไลท์เด็กกอมดีมาบาฮามาบูตันชิลีเตโยนัมเบียรัสเซียซีเรียลิออนสวีเดนและอเมริกาในงานอุปวันเนี่ยเจ้ายิ่งละขังอุกตาอับดุลลาชาฮิดกับงาน
င်းထွန်းတက်ရောက်တဲ့အကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမေရန်ကိုယ်စားလှယ်အဖွဲ့ယုံ Facebook မှာပုံတွင်နဲ့တကွာဖော်ပြထားပါတယ်။ညီလာခံကာလအတွင်းသက်ဆိုင်ရာနိုင်ငံအသီးသီးအလိုက်မိန့်ခွန်းပြောရမယ့်စီးရင်ထဲမှာမြန်မာနိုင်ငံကစက်တင်ဘာ29ရက်နေ့စီးရင်ထဲမှာပါဝင်မယ်မဲ့တန်အမတ်ကြီးဦးကျော်မွန်ထွန်းမိန့်ခွန်းပြောခွင့်ရမလားဆိုတာကတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူး။ကဘာအရရက်ကမူဝါဒအရေးယာရေးနဲ့နိုင်ငံရေးအခြေအနေတွေကိုသုံးသပ်ဖော်ပြနေတဲ့ Foreign Policy Magazine ရဲ့ September 23ရက်နေ့က online သတင်းဆောင်ပါမှာတော့အမေရိကန်နဲ့တရုတ်တို့နောက်ကွယ်မှာညှိနှိုင်းပြီးမြန်မာနိုင်ငံရဲ့ကုလသမဂ္ဂကိုစားပြုမှုကိစ္စကိုလာမယ့်နိုဝင်ဘာကျမှတာ Credential Committee မှာဆွေးနွေးဖို့သဘောတူခဲ့ကြတဲ့အကြောင်းကုလသမဂ္ဂသတင်းရင်းမြစ်တွေကိုကိုးကားပြီးတော့ရေးထားပါတယ်။ဒါကြောင့်တန်အမတ်ကြီးဦးကျော်မိုးတို့ဟာအဲ့ဒီအချိန်ထိတော့ကုလသမဂ္ဂဆိုင်ရာမြန်မာတန်အမတ်ကြီးအဖြစ်ဆက်ရှိနေမယ့်သဘောလည်းဖြစ်ပါတယ်။စကိုင်းတိုင်းမကွေးတိုင်းနဲ့မန္တလေးတိုင်းတွေကမြို့နယ်ချို့မှာစက်တင်ဘာ14ရက်နေ့ကလေးကအင်တာနက်ဖြတ်တောက်ခံထားရတဲ့အတွက်ပြည်သူတွေအခက်အခဲကြုံနေရပါတယ်။အင်တာနက်လိုင်းတွေဖြတ်တောက်ခံထားပြီးသတင်းချဲ့လက်တွေမရနိုင်ပဲသတင်းမှောင်ကျနေချိန်မှာစစ်ကောင်စီကထိုးစစ်ဆင်လာမှာကိုလည်းဒေသခံတွေကစိုးရိမ်နေကြတာပါ။တချို့ဒေသတွေမှာဖုန်းအင်တာနက်ဖြတ်တောက်ခံရတာဖြစ်ပြီးတချို့နေရာတွေကတော့ Wi-Fi အင်တာနက်ပါဖြတ်တောက်ခံထားရတယ်လို့ဒေသခံတွေကပြောပါတယ်။စစ်အာဏာသိမ်းယူပြီးနောက်ပိုင်းဒါကဒုတိယအကြိမ်အင်တာနက်ဖြတ်တောက်ခံရတာလို့ဒေတာကန်တွေက VOA ကိုပြောကြပါတယ်။ဒီတော့တွေ့မှာပဲအင်တာနက်လိုင်းဖြတ်တောက်ခံထားရတဲ့မြို့နယ်တွေမှာပြီးခဲ့တဲ့ရက်ပိုင်းက Mytel Tower တွေကိုမိုင်းခွဲတိုက်ခိုက်ခံခဲ့ရတာပါ။ဒါကြောင့်စစ်ကောင်စီကလက်တုံ့ပြန်တဲ့အနေနဲ့အခုလိုအင်တာနက်လိုင်းတွေဖြတ်တောက်တာလို့လည်းဒေတာကန်တွေကယူဆနေကြပါတယ်။ကချင်ပြည်နယ်ဖားကန့်မြို့ထဲမှာလည်းဩဂုတ်လ20ရက်နေ့ကလေးကအခုချိန်ထိအင်တာနက်လိုင်းဖြတ်တောက်ခံထားရပါတယ်။စစ်ကောင်စီကအခုလိုဘာကြောင့်ဖြတ်တောက်ထားလဲဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူး။မြန်မာနိုင်ငံမှာဖေဖော်ဝါရီ1ရက်နေ့စစ်အာဏာသိမ်းပြီးနောက်ပိုင်းစန့်ကျင်လှုပ်ရှားမှုတွေလက်နက်ကင်ခုခံမှုတွေနေရာနဲ့ပေါ်ပေါက်နေသလိုအခုလိုသတင်းမှောင်ချထားခြင်းအရင်ကထက်အခြေအနေပိုဆိုးလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။သမရဝင်းမြင့်ဒေါန်ဆန်းစုကြည်နဲ့ဒေါက်တာမျိုးအောင်တို့အပေါ်စစ်ကောင်စီကအမှုတရတဲ့တရားဆွဲထားတဲ့အများပြည်သူတည်ငြိမ်အေးချမ်းမှုပြပြအောင်လှုံ့ဆော်လှုံ့ဆော်မှုရာဇသက်ကြီးပုံမှန်905ခါခွေဆိုင်ရာဆွဲချက်တွေကိုရှေ့သတင်းပတ်ကြရင်ဆွဲချက်တင်တင်မတင်တင်ဆုံးဖြတ်ဖို့ရှိနေပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့အမှုပြချလေသူတို့တုံးရုံလုံးကိုဆွဲထားတဲ့905ခါခွေနဲ့ပတ်သက်လို့ဆွဲချက်တင်တင်မတင်တင်ရှောက်ရဲချက်နှစ်ဖက်ကစာနဲ့ရေးပြီးတင်ရပါတယ်။တရားသူရဆွဲချက်တင်မတင်ဆိုတဲ့အမိန့်ကိုရှေ့တင်ထားလေကယောကကြောင့်မလာတာရန်နာထားတဲ့ကြားနာမှုပြန်ဆရတဲ့နေ့မှာကြာမရေးကြောင်းဆိုပြီးတရားရုံးမှာတက်ရောက်မကြားနာနိုင်ခဲ့တဲ့ဒေါအောင်ဆန်းစုကြည်ဒုတိယနဲ့ယုံချင်းကိုတော့ပြန်တက်ခဲ့ပါတယ်ကနူးဆွဲဆိုထားတဲ့အမှုတွေကိုရှစ်တပတ်ယုံချင်းမှာဆက်လက်စစ်ဆေးသွားမှာဖြစ်ပေမဲ့နောက်ထပ်ထပ်တိုးဆွဲထားတဲ့အမှုတွေကိုတော့ဘယ်နဲ့ယုံတင်စစ်ဆေးမလဲဆိုတာမသိရသေးပါဘူးအမှုကြားနာစစ်ဆေးမှုတွေရထားချိန်နှစ်လအတွင်းဒေါအောင်ဆန်းစုကြည်အနေနဲ့သူ့ရဲ့အကျိုးဆောင်ရှင်နေတွေနဲ့တွေ့ခွင့်မရခဲ့ပါဘူးဒေါအောင်ဆန်းစုကြည်အနေနဲ့အခုနောက်ဆုံးဗဟန်းမြို့နယ်မှာအမှုဖွင့်ထားတဲ့အဂတိလိုက်စားမှုအပအဝင်အမှုပေါင်း70ခုနဲ့ရင်ဆိုင်နေရတာပါ။တချိန်ထဲမှာပဲစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖမ်းဆီးတရားစွဲခံနေရတဲ့အတိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေနဲ့ခေါင်းဆောင်ပိုင်းတချို့ကိုလည်းစစ်ကောင်စီက
အဂရိအမှုတွေနဲ့ထပ်တိုးတရားဆွဲထားပါတယ်။တချို့ရှင်းနေတွေကသူတို့အမှုတွေနဲ့တွေ့ခွင့်မရကြသေးပါဘူး။မိသားစုနဲ့တွေ့ခွင့်မရပဲဖမ်းဆီးထိန်းသိမ်းခံရတဲ့သူတွေလည်းရှိနေပါတယ်။ဖေဗရူလာ၁ရက်နေ့ကစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းအဖမ်းခံရသူတွေထံမှနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်သမ္မတနဲ့အစိုးရဝန်ကြီးတွေအပြင်ထင်ရှားတဲ့နိုင်ငံရေးသမားတွေ၊စာရေးဆရာတွေ၊သတင်းမီဒီယာသမားတွေနဲ့ရုပ်ရှင်သရုပ်ဆောင်တွေပါဝင်ပါတယ်။မြန်မာနိုင်ငံမှာလက်ရှိလဲပတ်သုံးဆွဲနေတဲ့ငွေဆက်ကူကြီးတွေဖြတ်သိမ်းလိုက်ပြီးဆိုပြီးပြန့်နှံ့နေတဲ့တဲ့ဟာကောလာဟာရတာဖြစ်ပြီးဖြတ်သိမ်းမှုမရှိဘူးလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကပြောပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်36မှာပုံမှန်ကိုလည်းငှမှာတရားဝင်ထုတ်ဝေထားသောငွေကြီးကိုတရားမဝင်ငွေကြီးအဖြစ်သတ်မှတ်ခြင်းမပြုလို့ပြဋ္ဌာန်းထားပြီးဖြစ်ပါတယ်။အဲ့ဒီတိုင်းကျတို့ဟိုတိကျသွားလိုက်နာသွားမှာဖြစ်ပါတယ်။နောက်လည်းအဲ့ဒီတိုင်းမတိကျသွားလိုက်နာသွားမှာဖြစ်ပါတယ်။ငွေဆက်ကူ9000တန်းနဲ့1000တန်းတွေကိုဖြတ်သိမ်းလိုက်ပြီးလို့သတင်းမှားတွေထုတ်ပြန်နေတာမယုံကြည်ကြဖို့ကာကွယ်ရေးဦးစီးချုပ်ယုံအင်တာနက်ဆာမျက်နှာမှာထုတ်ပြန်ထားသလိုဗဟိုဘဏ်ကလည်းသူတို့ website မှာမဟုတ်တဲ့အကြောင်းညင်းထားပါတယ်။ဒီလို့ရဟာတည်ငြိမ်အေးချမ်းမှုနဲ့ဥပဒေစိုးမိုးမှုပြည့်စည်အောင် CRPH NUG PDF အကြမ်းဖွဲ့နဲ့ဆွန်ရောက် NLD ထောက်ခံသူတွေကလုံးကြံလှုပ်ဆော်တာလို့ကာကွယ်ရေးဦးစီးချုပ်ယုံညင်ညာချက်မှာဆွဆွဲထားပါတယ်။ကိုဗစ်တတရားလိုက်နဲ့ရင်ဆိုင်နေရတဲ့မြန်မာနိုင်ငံမှာကျန်းမာရေးဝန်ကြီးဌာနရဲ့နိုင်စင်ထုတ်ပြန်ချက်အရတည်ဆုံးသူတရားအောင်ရောကြလာရရဲ့အတော်ကြာရှိနေပြီဖြစ်ပေမဲ့လို့တည်ဆုံးသူ90ဝန်းကျင်ပျောက်တဲ့နေ့တွေလည်းရှိပါတယ်။ကျန်းမာရေးလုပ်သားတွေနဲ့ပရဟိတကူညီသူတွေကတော့ကိုဗစ်တတရားလိုက်အတွင်းအမှန်တကယ်တည်ဆုံးသူအရေးအတွက်ကတရားဝင်ထုတ်ပြန်ထားတဲ့ပုံများနိုင်တယ်လို့ခန့်မှန်းထားပါတယ်။လက်တော်ချိန်နှီးပိုးတွေ့သူစုစုပေါင်း4000ခွဲဝန်းကျင်နဲ့ဆေးရုံစင်သူ4000ဝန်းကျင်ရှိသလိုတည်ဆုံးသူပေါင်းက18000လောက်ရှိနေပြီဖြစ်ပါတယ်။နိုင်ငံတော်ကိုဗစ်ကာကွယ်ဆေးထိုးပေးပြည်သူက9000နီးပါးရှိပြီလို့လဲကြမ်းမာရေးဌာနကထုတ်ပြန်ချပါတယ်။ကိုဗစ်ရောဂါထိန်းချုပ်ရေးအတွက်ဆိုပြီးတော့ပုဂ္ဂလိကကျောင်းတွေနဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းတွေအပါအဝင်အခြေခံပညာကျောင်းတွေအလုံးကိုလည်းပိတ်ထားပါသေးတယ်။ရုံးဝန်နှန်းတွေကိုတော့နှစ်ပတ်စဉ်နှစ်ပတ်နာအလဲကျစနစ်နဲ့ရုံးတွေကိုပြီးခဲ့တဲ့တစ်ပတ်ကပဲပြန်ပြီးတော့ဖွင့်လှစ်ခဲ့တာပါ။တိုင်းရင်းသားဒေသတွေမှာတိုက်ပွဲတွေဆက်ပြီးတော့ပေါ်ပေါက်နေတဲ့အတွက်နေရက်မပြောင်းနိုင်ကြသေးတဲ့သူတွေလည်းရှိသလိုဆက်ပြီးထွက်ပြေးနေကြတဲ့စစ်ရှောင်ပြည်သူတွေကြားပိုကူးဆက်မှုပိုဆိုးလာမှာကိုလည်းစိုးရိမ်မှုတွေရှိနေပါတယ်။တိုင်းမဂ္ဂဇင်းနှစ်စဉ်ရွေးချယ်တဲ့ကဘာမှာဩဇာလွှမ်းမိုးမှုရှိဆုံးလူပုဂ္ဂိုလ်တရားစီရင်တဲ့မှာတော့မြန်မာမျိုးသမီး3ယောက်အတိမတ်ပြုရွေးချယ်ခံခဲ့ရပါတယ်။အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားနေတဲ့မြန်မာနိုင်ငံကတိုင်းရင်းသူမျိုးသမီး2ဦးနဲ့အင်ကာဂျိုဘောပြန်တန်းနိုင်တဲ့စူဇန်ရင်ရဟတ်ရင်ငယ်ကိုတီထွင်ခဲ့သူမြန်မာအနယ်ဘွားအင်ဂျင်နီယာတို့ဖြစ်ကြပါတယ်။အာဏာရှင်ဆန့်ကျင်ရေးမှာပါဝင်လှုပ်ရှားနေတဲ့အက်စတာဇေနာနဲ့မတ်ဤတင်စာမောင်တို့ကိုတော့ဥဆောင်သူကဏ္ဍမှာထည့်သွင်းအတိမတ်ပြုထားပြီးအင်္ဂါဂျိုဘောပြန်တန်းနိုင်တဲ့စူဇန်ရေရဟတ်ရင်ငယ်လေးကိုဥဆောင်တီထွင်ခဲ့တဲ့အတွက်ဒေါက်တာမီမီအောင်ကိုစူဇန်တီထွင်နိုင်သူခန္ဓာမှာဩဇာလွှမ်းမိုးဆုံးသူဖြစ်ထည့်သွင်းခဲ့ပါတယ်။လက်ရှိမှာဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဒုဝန်ကြီးမတ်ဤတင်စာမောင်ကလည်းဒီလိုအတိမတ်ပြုခံရတာဟာမြမအရေးကိုကဘာကအတိမတ်ပြုလေးစားတဲ့သဘောဖြစ်တယ်လို့တုံ့ပြန်ထားပါတယ်။နန်းလောင်နဲ့ကိုဝင်းခမ်းမောင်တို့စီစဉ်တင်ဆက်ပေးထားတာပါရှင်။အခုတက်ဆက်သေးပဲတပတ်တွင်းနိုင်ငံတကာသတင်းတွေကိုတော့မိုက်အီတန်စင်ကစူးစီးတင်ဆက်ပေးထားပါတယ်။အာဖဂန်နစ္စတန်ကတာလီဘန်အုပ်ချုပ်ရေးအဖွဲ့အစည်းနဲ့ပိတ်ဆို့တံခတ်မှုတွေနဲ့ရင်ဆိုင်ရဖို့ရှိတဲ့အကြောင်းအမေရိကန်ထိပ်တန်းကွန်ဂရက်စ်လွှတ်တော်အမတ်တချို့ကဒီသတင်းမှတ်တမ်းမှာပြောခဲ့ပါသည်။တာလီဘန်တွေစီမဟုတ်ဖင်နဲ့အာဖဂန်ပြည်သူလူထုအတွက်ဓာတ်ရိုက်အကူအညီပေးနိုင်ဖို့အမေရိကန်ဒေါ်လာ64သန်းသုံးဆွဲသွားမယ်အကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ကပြောပါသည်။အာဖဂန်အရေးအတွက်စိတ်ပူပန်နေကြတဲ့အချိန်မှာအမေရိကန်အတန်းလွှင့်ဌာန USAGM အတွက်အလုပ်လုပ်ပေးနေသူတွေနဲ့အန္တရာယ်ကနေပုံအောင်နေရသူတွေကိုဦးစားပေးကဲတင်သွားမယ်ဆိုပြီးတော့ဘလင်ကင်ကကတိပြုခဲ့ပါတယ်။အမေရိကန်နဲ့မဟာမိတ်တွေကအာဖဂန်နစ္စတန်ကနေလူပေါင်း 132,000 လောက်ကိုကယ်ဆယ်နိုင်ခဲ့ပါတယ်။ဒီထဲကအများစုကတော့တာလီဘန်တွေကာဘူးကိုထိန်းချုပ်တဲ့ဩဂတ်လ15ရက်နေ့နောက်ပိုင်းနဲ့အမေရိကန်တွေကယ်ဆယ်ရေးလုပ်ငန်းအဆုံးသတ်တဲ့ဩဂတ်လ31ရက်နေ့အတွင်းမှာကယ်တင်နိုင်ခဲ့တာပါ။လူအများပြားအသက်ခံရတဲ့ဖိလစ်ပိုင်သမ္မတဒူတာတီးရဲ့မူရီစီဝါနှိမ်နှင်းမှုအစီအစဉ်နဲ့ပတ်သက်ပြီးတော့လူသားတို့ပေါ်ကျူးလွန်တဲ့ရာဇဝတ်မှု Crimes Against Humanity အဖြစ်တရားဝင်စုံစမ်းစစ်ဆေးမှုတွေလုပ်ဖို့နိုင်ငံတကာရာဇဝတ်ခုံရုံး ICC တရားသူကြီးတွေကသတင်းပတ်တွေမှာတီးပြုတ်လက်ခံလိုက်ပါတယ်။ဒီပေါ်မှာသမ္မတဒူတာတီးအနေနဲ့တုံ့လုံးခြောက်ခြားနေမှာမဟုတ်ဘူးဆိုပြီးတော့ဖိလစ်ပိုင်သမ္မတရုံးပြောခွင့်ရကဆိုပါတယ်ဒီမူရီစေဝါနှင်းနှင်းမှုစီစဉ်ကြောင့်တန်တရားရှိသူ 6,000 ကျော်တပ်ဖြတ်ခံရပြီးတော့ဒီထက်လည်းအရေးအတွက်ပိုများနိုင်လို့ဆိုပြီးတော့လူခွင့်လှုပ်ရှားမှုအဖွဲ့တွေကပြောပါသေးတယ်။ဒီလိုတပ်ဖြတ်ခံရသူတွေထဲမှာရဲတပ်ဖွဲ့ကစီခိုင်းထားတဲ့စိုက်ကဲစီးတနတ်သမားတွေကတပ်ဖြတ်တာတွေလည်းပါဝင်ပါသေးတယ်။ဒီလိုတရားဥပဒေမဲ့တပ်ဖြတ်မှုတွေအပေါ်မှာလက်တူရှုထားမယ်ဆိုတဲ့ဆွဆွဲချက်တွေကိုသမ္မတဒူတာတီးကညှင်းဆန်ထားပါသေးတယ်။
သမရဒူတာတေဟာအကြမ်းဖက်မှုကိုလှုံ့ဆော်ခဲ့ပြီးတော့ရဲတွေဟာမွေးစေဝါကိစ္စနဲ့တန်တရားရှိတဲ့လက်နက်မဲ့ပြည်သူတွေကိုအများအပြားတပ်ဖြတ်ခဲ့တယ်လို့လူ့ခွင့်ရေးအဖွဲ့တွေကစွပ်စွဲထားတာပါဖိလစ်ပိုင်ရဲတွေကဒီစွပ်စွဲချက်တွေကိုညှင်းဆို့ထားပြီးတော့သမရဒူတာတေကလည်းရဲတွေကိုကိုယ့်ကိုယ်ခုခံကာကွယ်ဖို့အတွက်သာပြစ်တက်ဖို့အမိန့်ပေးထားတယ်လို့ဆိုပါတယ်သမဒူတာတဲ့အစိုးရဟာ ICC နိုင်ငံတကာခုံရုံးကနေနှုတ်ထွက်ထားတာဖြစ်ပေမဲ့2016ကနေ2019အထိအဖွဲ့ဝင်ဖြစ်နေတဲ့အတွက်အဲ့ဒီကာလတွေနဲ့ပတ်သက်ပြီးတော့ ICC ကစုံစမ်းစစ်ဆေးမှုတွေကိုပြုလုပ်သွားမှာဖြစ်ပါသည်ကျန်းကိုရီးယားကမစ်ဆိုင်းဒုံးကြီးစမ်းသပ်ပြစ်လွတ်ခဲ့တဲ့ဗုဒ္ဓဦးနေတရက်ထဲမှာပဲတောင်ကိုရီးယားစစ်တပ်ကလည်းပထမဆုံးရေငုပ်သင်္ဘောကနေပြစ်လွတ်တဲ့ရေအောက်မစ်ဆိုင်းဒုံးပြန်ကိုစမ်းသပ်ပြစ်လွတ်ခဲ့ပါတယ်။ဗုဒ္ဓဦးနေတုံးကမြောက်ကိုရီးယားကတာတိုပြစ်မစ်ဆိုင်းဒုံးကြီး၂ဆင့်ကိုပြစ်ခတ်စမ်းသပ်ခဲ့တာဖြစ်ပြီးတော့ဒီဘက်ထဲမှာဒါဒုတိယအကြိမ်စမ်းသပ်ပြစ်လွတ်တာဖြစ်ပါတယ်။ဒီလိုပြစ်လိုက်တဲ့မစ်ဆိုင်းဒုံးကြီးဟာမိုင်500နီးပါးလောက်အဝေးကိုရောက်တဲ့ဆိုပြီးတော့မစ်ဆိုင်းဒုံးပြစ်ခတ်မှုကိုစောင့်ကြည့်ခဲ့တဲ့တောင်ကိုရီးယားစစ်ဘက်တာဝန်ရှိသူတွေကပြောပါတယ်။မြောက်ကိုရီးယားရဲ့ဒုံးကြီးဟာဂျပန်ပိုင်နဲ့အတွင်းကိုကြောက်ရောက်ခဲ့ရမှရှိဘူးဆိုပြီးတော့လေဂျပန်ကာကွယ်ဝင်ကြီးဌာနကပြောပါတယ်ဒီလိုဖြစ်ခဲ့ဆန်းသက်မှုတွေဟာမြောက်ကိုရီးယားလက်နက်စီစဉ်ကြောင်းဒေသတွင်းမတည်ငြိမ်မှုတွေကိုပေါ်လွင်စေတယ်ဆိုပြီးတော့ American Indo-Pacific ဒေသစစ်ဌာနချုပ်ကထုတ်ပြန်ထားပါတယ်ပြည်ကနလအတွင်းကိုဗစ်ကူးစက်မှုတိတိတသာရောလာတာကိုပထမဆုံးအကြိမ်တွေ့ရတဲ့အကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပြောပါရီပြီးခဲ့တဲ့သတင်းပတ်အတွင်းမှာကိုဗစ်ကူးစက်မှုနှုန်း4000လောက်ရှိခဲ့ပြီးတော့ဒါကညော့နေလာတာဆိုပြီးတော့ WHO ကပြောတာပါအရင်သတင်းပတ်တွေနဲ့ရှင်ရဲ့အခုလက်တလောမှာကမ္ဘာနေရာပေါင်းစုံမှာကိုဗစ်ကူးစက်မှုညွန်နေလာတာကိုတွေ့ရတဲ့အကြောင်းဒီသတင်းပတ်အတွင်းကုလသမဂ္ဂကျန်းမာရေးအေဂျင်စီရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ကိုဗစ်ကြောင့်ကမ္ဘာတဝန်းသေဆုံးသူကညွန်နေလာပြီးတော့လက်တလောမှာလူအယောက်62000လောက်ရှိရဲဆိုပြီးတော့ AP သတင်းမှာဖော်ပြထားတာပါရှေ့တောင်အာရှနိုင်ငံတွေမှာကိုဗစ်ကြောင့်သေဆုံးသူညွန်နေလာတာကိုသိသိသာတွေ့ရပါတယ်အာဖရိကမှာတော့ကိုဗစ်ကြောင့်သေဆုံးသူ900ခန့်တိုးလာတာကိုတွေ့ရပါတယ်American ပြည်တွင်အိန္ဒိယ၊ Iran နဲ့တူရကီမှာ COVID ကူးစက်သူဥယျာဉ်အများဆုံးဖြစ်ပြီးတော့ကမ္ဘာနိုင်ငံပေါင်း180မှာ Delta ဗီဇပြောင်းပို့တွေ့ရတာဖြစ်ပါသည်။ရုရှားသမ္မတ Vladimir Putin နဲ့နှိစက်သူတွေတော်တော်များများမှ COVID ကူးစက်ခံရလို့နေမကောင်းဖြစ်နေတဲ့အတွက်သူကိုယ်တိုင်လည်းရဲ့အနေငယ်တီးခြားနေထိုင်မဲ့အကြောင်း TASS သတင်းဌာနကဖော်ပြထားပါသည်။တာဂျီကစ္စတန်နိုင်ငံမှာကျင်းပခဲ့တဲ့ရုရှားဥဆောင်တဲ့လုံခြုံရေးညီလာခံကိုလူကိုယ်တိုင်တက်ရောက်ဖို့စီစဉ်ထားပေမဲ့အခုဗီဒီယိုကနေတစ်ဆင့်ပဲတက်ရောက်ခဲ့တာပါ။နေကောင်းကျမပုံရတဲ့အသက်68နှစ်အရွယ်ရုရှားသမ္မတပူတင်ဟာရုရှားနိုင်ငံထုတ် Sputnik 5ကာကွယ်ဆေးနှစ်ကြိမ်ထိုးပြီးသားဖြစ်ပါသည်။Apple ကုမ္ပဏီက iPhone 13အသစ်ကိုဒီသတင်းပတ်ထဲမှာမိတ်ဆက်လိုက်ပါတယ် 5G Internet ဆက်သွယ်မှုမြန်နှုံးမြင့် chip ဖြစ်တဲ့ A15 Bionic တက်ဆင်ထားသလို iPhone 13ဖုန်းအသစ်မှာပို့ပြီးတော့ဆူးရှာဖြစ်သားတဲ့ရုပ်ပုံတွေကိုရိုက်နိုင်တဲ့ပိုကောင်းတဲ့ကင်မရာကိုပါတက်ဆင်ထားတယ်လို့ကြော်ညာမှာဖော်ပြထားပါတယ်ဈေးနှုန်းကတော့အရင်ဖုန်းတွေနဲ့မကွာဘူးလို့ကြေညာထားတာပါiPhone 13အသစ်ရဲ့ battery တက်ခဲတက်တန်းကအရင်ဖုန်းတွေထက်ပိုပြီးတော့ခံပါတယ် iPhone 13အသစ်ထဲမှာ A15 Bionic ကစာရီကိုတော့အလိုလျောက် focus ပန်းပြီးတော့ပိုပြီးမြန်မြန်ကြည်လင်ပြတ်သားအောင်ကင်မရာနဲ့ရှာဖွေနိုင်တဲ့ chip ကိုလည်းထည့်သွင်းထားတယ်ဆိုပြီးတော့မိတ်ဆက်ဗီဒီယိုမှာပြသထားပါတယ် iPhone ဖုန်းကိုင်တဲ့သူတွေကတော့သူတို့လက်ရှိသုံးနေတဲ့ဖုန်းတွေကိုအခုအသစ်ထွက်တဲ့ iPhone 13နဲ့လဲဖို့ပိုပြီးတော့စိတ်အားထက်သန်ကြမယ်လို့ဈေးကွက်လေးလာသုံးသက်သူတွေကခံမှန်းကြပါတယ် iPhone 13အပြင် iPad mini နဲ့ Apple Watch 9အသစ်တို့ကိုလည်းမိတ်ဆက်ပြသခဲ့ပါတယ်ရှင်။မိုက်ဒန်စင်စူးစီးတင်ဆက်ပေးထားတာပါရှင်။အစီအစဉ်နောက်ပိုင်းမှာတော့အပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးမှုရှိတာမို့စောင့်မျှော်ပြီးတော့နားဆင်ကြည့်ရှုနိုင်ပါတယ်ရှင်။VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြေထုတ်လွှင့်တင်ဆက်ပေးနေတာပါ။မြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှားကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသက္ကဝိုင်းအစီအစဉ်တွဲဆုံမေးမြန်းခန်းတို့ကိုကြည့်ရှုကြရမှာပါလူမှုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် Youtelchat 70B Asia Bin Juru Channel 101ဒါမှမဟုတ် Timecom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ် Juru ဖမ်းယူမှုအသေးစိတ်အချက်အလက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်
VOA မြန်မာဝိုင်းအင်တာနက်စာမျက်နှာလိပ်စာက bamis.voanews.com ဖြစ်ပါတယ် Facebook စာမျက်နှာလိပ်စာက facebook.com/voa.bamis.news ဖြစ်ပါတယ်မြန်မာနိုင်ငံကပရိသတ်တွေစီသတင်းမှန်တွေပို့ပေးနိုင်မှုလူရုမိတ်ဆွေအရောက်လာခဲ့ပါပြီနော် VOA America အသံရဲ့တနင်္လာနေ့ညပိုင်းအစီအစဉ်တွေကို Washington DC မြို့ရကနေလိုင်းတူမီတာ31 32 51နဲ့လိုင်းလက်မီတာ190ရူကနေပြီးတော့ထုတ်လင်းပေးနေပါတယ်အခုဒုတိယပိုင်းနိုင်ရဲ့အစီအစဉ်မှာတော့တနင်္လာနေ့ညတိုင်းတင်ဆက်ပေးနေကြကမ္ဘာသတင်းတွေကမြန်မာသတင်းမြန်မာပြည်ကပေးစာများကဏ္ဍနဲ့သတင်းတွေကတူတာအစီအစဉ်တွေကိုရှုစားနားဆင်ရဖို့ရှိပါတယ်ဒီလိုအစီအစဉ်နေထဲမှာအခုအရင်ဆုံးတော့မတ်အင်ဂျင်နိုင်စီစဉ်တင်ဆက်တဲ့ကမ္ဘာသတင်းတွေကမြန်မာသတင်းအစီအစဉ်ကိုနားဆင်ရှုစားကြရအောင်ပါရှင်။မင်္ဂလာပါ။ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နိုင်ပါ။ကုလသမဂ္ဂမှမြန်မာစစ်ကောင်စီကိုပိတ်ပင်ဖို့အမေရိကန်နဲ့တရုတ်သဘောတူညီမှုရဆိုတဲ့ခေါင်းစဉ်နဲ့ Foreign Policy Online Magazine မှာဖော်ပြထားတဲ့ဆောင်းပါးကိုအရင်ဆုံးတင်ပြမှာပါဒီလိုအလွတ်သဘောအပေးအယူဟာတရုတ်အစိုးရနဲ့ဘုံသဘောတူညီချက်ရရှိတာဖြစ်ပြီးတရားဝင်မှုရရှိရေးမြန်မာရဲ့မျှော်လင့်ချက်ကိုရိုက်ချိုးလိုက်တာဖြစ်တယ်လို့ဆိုပါတယ်တန်တမန်တွေရဲ့အဆိုအရ86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာစစ်ကောင်စီဘက်ကမိကွန်းပြောကြားလို့မရအောင်ထိထိရောက်ရောက်ဟန်တားနိုင်မဲ့ဘုံသဘောတူညီချက်ရရှိခဲ့တယ်လို့ဆိုပါတယ်ဒီသဘောတူညီချက်ဟာဒီနေ့စောပိုင်းအာဏာသိမ်းခဲ့တဲ့စစ်ကောင်စီအနေနဲ့နိုင်ငံတကာမှာတရားဝင်မှုရရှိဖို့အတွက်သူတို့ရဲ့တောင်းဆိုချက်ကိုရိုက်ချိုးလိုက်တယ်လို့ဖြစ်သွားတယ်လို့ဆိုပါရယ်။သတင်းပတ်တွေအတွင်းတန်တမာရေးညှိနှိုင်းမှုတွေလုပ်ခဲ့တဲ့သဘောတူညီချက်မှာအရင်အရက်သားအစိုးရကိုကိုစားပြုတဲ့ကုလသမဂ္ဂဆိုင်ရာမြန်မာတန်အမတ်အနေနဲ့အစစ်မြင့်အစည်းအဝေးတွေမှာဆက်ပြီးပါဝင်ဖို့အချက်လဲပါဝင်ပါရယ်။ဒါအပြင်မြန်မာစစ်ကောင်စီကသူတို့ကိုတရားဝင်အသိမှတ်ပြုဖို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုဖိအားပေးဖို့ကြိုးပမ်းမှုတွေကိုလည်းအ ਨੇ ဆုံးနိုဝင်ဘာလအထိနှောင့်နှေးစေမှာဖြစ်တယ်လို့ဆိုပါရယ်။တန်တမန်အတိုင်းဝိုင်းသတင်းအရေးမြစ်တွေအရဒီသဘောတူညီချက်အစီအစဉ်ကိုဥရောပသမဂ္ဂအာဆီယံနဲ့ရုရှားကိုယ်စားလှယ်တွေကလည်းအလွတ်သဘောထောက်ခံခဲ့ကြတယ်လို့ဆိုပါရယ်။မြန်မာကိုယ်စားလှယ်ဘယ်သူဖြစ်မလဲဆိုတာကိုအဆုံးဖြတ်ပေးမယ်ကုလသမဂ္ဂ credentials committee မှာပါဝင်တဲ့အဖွဲ့ဝင်၉နိုင်ငံစီးရင်ကိုအင်္ဂါနေ့ကကုလသမဂ္ဂထွေထွေညီလာခံကအတည်ပြုခဲ့ပါတယ်။အဲ့ဒီထဲမှာဘူတန်၊ဘဟားမား၊ချီလီ၊တရုတ်၊ရုရှား၊ Sierra Leone ၊ Namibia ၊ Sweden နဲ့ American နိုင်ငံတွေပါဝင်ပါတယ်။ကုလသမဂ္ဂမှာမြန်မာကိုယ်စားလှယ်ဆုံးဖြတ်ရမယ့်ကိစ္စကိုအမေရိကန်နဲ့မဟာမိတ်ဥရောပနိုင်ငံတွေဘက်ကအတက်နိုင်ဆုံးနှောင့်နှေးကြံ့ကြာစေလိုကြပြီးတန်တမာရေးအရာရှေမတိုးနောက်မဆုတ်ရှိနေခြင်းအပြင်လက်ရှိတန်မတ်ကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂဆိုင်ရာမြန်မာကိုယ်စားလှယ်အဖြစ်ဆက်လက်ထားရှိနေရေးသူတို့အနေနဲ့အတက်နိုင်ဆုံးဆောင်ရွက်သွားမှာဖြစ်တယ်လို့ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့တန်တမန်တအုပ်ကပြောကြားခဲ့တယ်လို့ဆောင်းပါးမှာဖော်ပြထားပါတယ်ရှင်အစိုးရနှစ်ရက်ကြာအကြမ်းဖက်ပုံမြင်တပုတ်ဖြစ်နေတဲ့မြန်မာဆိုတဲ့ခေါင်းစဉ်နဲ့ Nikkei Asia မှာဖော်ပြထားတဲ့ဆောင်းပါးကိုဆက်လက်တင်ပြမှာပါ။ကြာရှုံးနိုင်ငံတနိုင်ငံအနေနဲ့ပြည်ရင်းစစ်ကိုဥတီနေပြီလို့ဆိုပါရယ်။ NUG အမျိုးသားညီညွတ်ရေးအစိုးရယာယီသမရဒူဝါလာရှိလာရဲ့စက်တင်ဘာလ9ရက်နေ့ကဆီယနာသိမ်းမှုအပေါ်ခုခံစစ်ကြေညာချက်ဟာလွန်ခဲ့တဲ့အနှစ်30ကျော်1988ခုနှစ်ကပေါ်ပေါက်ခဲ့တဲ့လူမှုလှုပ်ရှားမှုအသွင်ကိုပြောင်းလဲလိုက်တာဖြစ်တယ်လို့ဆိုပါရယ်။ဒါအပြင်တိုင်းပြည်ခေါင်းဆောင်တအုပ်ဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အကြီးအကဲဖြစ်တဲ့ဒေါင်ဆန်းစုကြည်ရဲ့အခမ်းကဏ္ဍအချိုးအကျတစ်ခုလည်းဖြစ်တယ်လို့ဆိုပါရယ်။ဖေဗူလာ၁ရက်နေ့ကတည်းကဖမ်းဆီးခံထားရတဲ့သူကိုနေပြည်တော်မှာဆက်ပြီးထိန်းသိမ်းထားဆဲဖြစ်ပါတယ်။ဆန့်ကျင်သူတွေကသာမကသဘောထားပျော့ပြောင်းသူတွေကိုပါမချမ်းစစ်ကောင်စီလုံခြုံရေးတပ်တွေရဲ့ရက်ဆက်လာတဲ့ဖိနှိပ်မှုတွေကြောင့်ဆန္ဒပြလှုပ်ရှားမှုတွေဟာလက်နက်နဲ့ပြန်ပြီးခုခံတဲ့လှုပ်ရှားမှုတွေဘက်ကိုပြောင်းလဲသွားတာတွေ့ရတယ်လို့ဆိုပါတယ်။ဆောင်းပါရှင်တွေထောက်ပြထားတဲ့အချက်မှာအသက်86နှစ်အရွယ်အောက်စ်ဖို့ကဘွဲ့ရခဲ့တဲ့ဒေါအောင်ဆန်းစုကြည်ရဲ့နိုင်ငံရေးနဲ့အုပ်ချုပ်ရေးအပေါ်ချီကပ်ပုံဟာစစ်ကောင်းဆောင်တွေကိုဆန့်ကျင်ဖို့လမ်းမော်ဆန္ဒပြပွဲတွေကနေလက်နက်နဲ့ပြန်ပြီးခုခံလာကြတဲ့အမျက်ဒေါသထွက်နေတဲ့လူငယ်တွေရဲ့စိုးရိမ်ချက်သဘောထားနဲ့အလံဝေးလာနေတယ်လို့ဆိုပါရယ် CDM အာနာဖီဆန်ရေးမှာပါဝင်နေကြတဲ့ဝန်ထမ်းတွေကိုထောက်ပံ့ရေး
ဩဂုတ်လမှာစတင်ခဲ့တဲ့ NUG online tea စံသက်ရောင်းချမှုကိုကြည့်ရင်ရပ်ပိုင်းအတွင်း tea တွေကုန်သွားခဲ့တဲ့အပြင်ဒေါ်လာ3သိန်းထိရောင်းချနိုင်ခဲ့တာတွေ့ရပါတယ်တလောက်ကိုဝင်ငွေဒေါ်လာ 8.4 သန်းလောက်ခန့်မှန်းထားတဲ့ဝင်ငွေစီးဆင်းမှုတစ်ခုကိုထူထောင်ခဲ့တာဖြစ်တယ်လို့လည်းဆိုပါရယ်အာဏာသိမ်းပြီးနိုင်ငံတော်အုပ်ချုပ်ရေးကောင်စီဆိုပြီးတည်ထောင်ခဲ့တဲ့ဗိုလ်ချုပ်တွေဟာလွန်ခဲ့တဲ့ဆယ်စုနှစ်အတွင်းဒီမိုကရေစီပြုပြင်ပြောင်းလဲရေးလုပ်ငန်းအများအပြားကိုဖြေဖျောက်ဖို့လှုံ့ဆော်ခဲ့တယ်လို့ဆိုပါရယ်ဒီတော်တွင် NUG အစိုးရကတော့နိုင်ငံတကာအတိုင်းဝိုင်းကနေသူတို့ကိုတရားဝင်အစိုးရဖြစ်လက်ခံအောင်နဲ့စစ်အုပ်စုကိုအပေခံဖြစ်ရေးကြိုးပမ်းနေပါရယ်စစ်ကောင်စီလားဒါမှမဟုတ် NUG လားမြန်မာနိုင်ငံရဲ့အနာဂတ်ဟာနိုင်ငံတကာရဲ့လက်ခံမှုကိုပိုးပြီးရရှိတဲ့အစိုးရအပေါ်မှာမူတည်နေပုံရတယ်လို့ဆိုပါတယ်ဒါပေမဲ့လည်း NUG ရထားတဲ့အားသာချက်ကတော့စစ်ကောင်စီမှာမရှိတဲ့တရားဝင်မှုနဲ့ပြည်ရင်းနဲ့နိုင်ငံတကာမှာပါလူကြိုက်များထောက်ခံမှုတွေရှိနေတာဖြစ်တယ်လို့တုံးသက်ချက်ကိုကိုးကားပြီးဆောင်းပါးမှာဖော်ပြထားပါတယ်ရှင်နောက်ဆုံးအနေနဲ့နိုင်ငံတကာရုပ်ရှင်ပြပွဲတွေမှာစကားတင်စီးနေပါဝင်လာတဲ့မြန်မာရုပ်ရှင်ကအင်္ဂလိပ်လိုအမည်ပေးထားတဲ့ What Happened to the Wolf ကိုရိုက်ကူးသူနာမည်ကျော်ဒါရိုက်တာနာဂျီတယောက်စစ်ကောင်စီဖန်ဝရံထုတ်မှုကြောင့်ပုံအောင်နေရတဲ့အခြေအနေကိုပြောပြထားတဲ့ Hollywood Reporter Online Magazine ရဲ့ဆက်သွယ်မေးမြန်းခန်းကိုကောက်နှုတ်တင်ပြမှာပါလက်ရှိအခြေအနေကိုကြည့်ရင်နေ့စဉ်နဲ့အမျှကြားနေမြင်နေရတာတွေဟာပျက်စီးခြင်းနဲ့စိတ်ဆင်းရဲခြင်းတွေပဲဖြစ်ပြီးအနာဂတ်ပျောက်နေတယ်လို့ဖြစ်နေတယ်လို့ဒါရိုက်တာနာဂျီကသူ့ကားကိုရုပ်ရှင်ပွဲတော်မှာပြသဖို့ရွေးချယ်မခံရခင်မှာပြောပြခဲ့တယ်လို့ဆိုပါတယ်။ What happened to the wolf ရုပ်ရှင်ကိုဂျာမနီနိုင်ငံက Oldenburg နိုင်ငံတကာရုပ်ရှင်ပွဲတော်မှာပြိုင်ပွဲဝင်အဖြစ်ရွေးချယ်ပြသဖို့ရှိနေတာပါ။ဒီရုပ်ရှင်ကားမှာနာမည်ကျော်ရုပ်ရှင်မင်းသမီးတွေဖြစ်တဲ့အင်ဒရာဂျော်စင်နဲ့ပိုင်ဖြိုးသူတို့ကအဓိကသရုပ်ဆောင်ထားကြတာဖြစ်ပါတယ်။ဒါပေမဲ့ Oldenburg နိုင်ငံတကာရုပ်ရှင်ပွဲတော်ကတော့ဒါရိုက်တာနာဂျီယောသူ့ဇနီးဖြစ်သူရုပ်ရှင်မင်းသမီးပိုင်ဖြိုးသူပါတက်ရောက်နိုင်မှာမဟုတ်ဘူးလို့ဆိုပါတယ်။အကြောင်းရင်းကတော့သူတို့နှစ်ဦးလုံးဒီနှစ်အစောပိုင်းမှာအာနာသိမ်းခဲ့တဲ့စစ်ကောင်စီရဲ့ဖမ်းဆီးမှုရန်ကနေရှောင်တိန်ပုံအောင်နေကြရလို့ဖြစ်တယ်လို့ဆိုပါတယ်။သူတို့နှစ်ဦးလုံးဟာဆီယာနာတိတ်မှုကိုစန့်ကျင်တဲ့လှုပ်ရှားမှုတွေမှာပါဝင်ခဲ့ကြသလိုမြန်မာနိုင်ငံကအောင်မြင်မှုအရဆုံးရုပ်ရှင်မင်းသမီးတွေတက်ကတအူးဖြစ်တဲ့ပိုင်ဖြိုးသူဟာအာနာဖီဆန်ရေးမှာပါဝင်တဲ့ဝန်ထမ်းတွေကိုငွေကြေးထောက်ပံ့ဖို့ကန့်လန့်ခဲ့သူလည်းဖြစ်ပါတယ်။စစ်ကောင်စီကလည်းသူတို့နှစ်ဦးလုံးကိုဖမ်းဝန်းရမ်းထုတ်ထားသလိုသူတို့နှစ်ဦးအပါအဝင်အခြားအမှုပညာရှင်တွေဟာအာနာတိတ်မှုကိုစန့်ကျင်ဖို့ကိုယ့်ရဲ့နာမည်ကျော်ကြားမှုကိုအသုံးချခဲ့တယ်လို့ဆွဆွဲထားတယ်လို့လည်းဆိုပါတယ်။အဲ့ဒီရုပ်ရှင်မှာနောက်ထပ်အဓိကသရုပ်ဆောင်ဖြစ်တဲ့နာမည်ကျော်ရုပ်ရှင်မင်းသမီးအင်ဒရာဂျော်စင်ဆိုရင်ဒီဆွဆွဲချက်နဲ့ဖန်ဆီးခံထားရကြောင်းလည်းဖော်ပြထားပါတယ်။ဒါရိုက်တာနာဂျီရဲ့ဒီရုပ်ရှင်ဟာစိတ်ရောဂါကုဆေးရုံမှာတက်ရောက်ကုသနေတဲ့ဇီယိုက်လက္ခဏာလုံးဝမတူတဲ့အမျိုးသမီးလူနာနှစ်ဦးတွေ့ကြပြီးချစ်သူတွေဖြစ်သွားကြတဲ့အကြောင်းထိထိမိမိရိုက်ကူးပြသထားတယ်လို့ဆိုပါတယ်။လိန်ခွဲပြားသူအစုအဖွဲ့တွေအနေနဲ့ဥပဒေအရတရားစွဲဆိုမှုတွေနဲ့ရင်ဆိုင်ရတယ်လို့သူတို့အပေါ်အကြမ်းဖက်မှုတွေရှိနေတဲ့မြန်မာနိုင်ငံလူမျိုးမှာအခုလိုမျိုးလိန်တူချစ်သူတွေအကြောင်းရိုက်ကူးထားတာဟာစွန့်စွန့်ဇာဇာဖောက်ထွက်လိုက်တဲ့ရုပ်ရှင်ဇာတ်ကားဖြစ်ကြောင်းလည်းဖော်ပြထားပါတယ်ရှင်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အပေါင်းကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်။ဒီကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံဆိုင်ရာဆောင်းပါးကောက်နှုတ်ချက်ကိုတော့မတ်အင်းကြီးနိုင်ငံစီစဉ်တင်ဆက်ပေးထားတာပါရှင်။အခုဆက်ပြီးတော့မတ်အေးတန်နာကျော်ရဲ့မြန်မာပြည်မှပေးစာများကဏ္ဍအစီအစဉ်ကိုအလှည့်ပေးခြင်းပါတယ်ရှင်။မင်္ဂလာရှိတဲ့နေ့တနေ့ဖြစ်ပါစေသောရရှင်များရှင်။VOA ကိုရေးလာတဲ့သောရရှင်ရဲ့ပေးစာတွေ၊ email တွေ၊ VOA Facebook စာမျက်နှာမှာလာပြီးတော့ရေးကြတဲ့သောရရှင်ရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုတော့မြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်။နောက်ပိုင်းမှာတော့ VOA တိချစ်သောရရှင်တွေကိုမြစ်တာတိလက်ဆောင်မြန်မာသချင်းလေးတို့နဲ့ဖြောပြပေးဦးမှာဖြစ်ပါတယ်။ဒီတစ်ပတ်တော့သောရရှင်တွေအတွက် Messenger မှာရေးလာတဲ့စာတွေရောနောက်ပြီးတော့ Facebook ကျွန်တော်တို့ရဲ့ post တွေအောက်မှာ comment ရေးလာကြတာနောက်ပြီးတော့
အခုတလောတော်ရရှင်နေတော်တော်များများကျမတို့ရဲ့ email ကိုလည်းစာရေးရေးပြီးပို့ကြတာလည်းရှိပါတယ်ရှင်။အဲ့စာတွေကိုကျမပြန်ချပေးသွားချင်ပါသေးတယ်။ပထမအဦးဆုံးဇော်လေးဆိုတဲ့ဒီ Facebook ကတော်ရရှင်ကမေးသနာကြော်ရေးတဲ့မင်္ဂလာမရှိတဲ့ကာလနိုင်ငံမှာဖြစ်နေပေမဲ့မင်္ဂလာပါလို့နှုတ်ခွန်းဆက်လိုက်ပါတယ်။ဟိုးရင်တွေကအားပေးနေတဲ့ Radio ချစ်သူပါတဲ့ရှင်လန်းချမ်းမြေ့ကြပါစေဆိုပြီးတော့ဆုတောင်းပေးလာပါတယ်။ဟုတ်ပါတယ်ဒီတော်ရရှင်ပြောသလိုကက်ယောဂါပေးစုရောနောက်ပြီးတော့မြန်မာနိုင်ငံမှာကြုံတွေ့နေရတဲ့နိုင်ငံရေးပဋိပက္ခတွေကြောင့်ရောမြန်မာနိုင်ငံမှာတိတ်ပြီးတော့အားလုံးမင်္ဂလာရှိလာတယ်လို့ပြောလို့မရတဲ့ကာလဖြစ်ပေမဲ့လည်းမင်္ဂလာရှိပါစေလို့ပဲဒီတော်ရရှင်လို့ဆုတောင်းပေးချင်ပါတယ်နော်နောက်ထပ်တော်ရရှင်တယောက်ကတော့ VOA ကိုနှစ်သက်နားထောင်ခဲ့တာအဖေအမေရောက်ခမလက်ထက်ကပါခင်ဗျာတဲ့အခုလည်းနားထောင်နေပါတယ်ထွေရင်တင်ရဲ့တခြင်းကိုနှစ်သက်မိပါတယ်မြန်မာပြည်ကြီးကအစကစားရဲ့အမြင့်ပြုတ်ပြောက်ွယ်ပြီးတော့ကမ္ဘာအဆင့်မီဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကြီးမကြမီဖြစ်ပေါ်လာစီပါတစ္ဆာဖန်ဆင်းရှင်များရှိပါတယ်ဆိုပြီးတော့ဒီတော်ရရှင်ရေးလာပါတယ်ဦးလာအောင်ဆိုတဲ့တော်ရရှင်ကတော့အင်္ဂလိပ်စာသင်ကြားရေးအခမ်းအနား VOA ဆိုတဲ့ trainer နေရာရွှေ့ပေးစီချင်ပါတယ်စာအကုန်မမြင်ရလို့ပါခင်ဗျာတဲ့ဟုတ်ကဲ့ပါကျမတို့ဒီ VOA ဆိုတဲ့နေရာလေးကတော့ရွှေ့လို့မရလို့ကျမမက်ဂျင်းမုံကိုလည်းလှမ်းပြီးတော့ပြောထားပါတယ်မက်ဂျင်းမုံလည်းအခုစလုံးလေးတွေကိုဒီ VOA ဆိုတဲ့logo နေရာမှာမထီအောင်လို့နေရာရွှေ့ပြီးတော့ထိုးပေးနေပါတယ်เนาะအဆင်ပြေလိမ့်မယ်လို့ထင်ပါတယ်ရှင်လက်ရှိမြန်မာနိုင်ငံကဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့သောရရှင်နေကိုပိုင်းမြင့်တွေကိုလွတ်လွတ်လပ်လပ်ထုတ်ဖော်လာတဲ့စာတွေကိုလည်းဆက်ပြီးတော့ဖော်ပြပေးသွားခြင်းပါတယ်ရှင်ကုလသမဂ္ဂဆိုင်ရာမြန်မာတမ်မကြီးဦးကျော်မိုးထွန်းကိုမြန်မာနိုင်ငံကိုစားပြုတမ်မကြီးဖြစ်နေဆက်ပြီးတော့အတိမတ်ပြုဖို့အတွက်ကမ္ဘာတော်ဝန်မှာရှိတဲ့မြန်မာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကဒီရက်ပိုင်းတွင်မှာတော်တော်လေးကိုတောင်းဆိုလှုပ်ရှားမှုတွေလုပ်နေပါတယ်เนาะဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီစာရေးပြီးတော့သူတို့ရဲ့ထင်မြင်ယူဆချက်ကိုထုတ်ဖော်လာတဲ့သောရရှင်တွေရဲ့စာရေးတွေကတချို့ကိုအခုဆက်ပြီးတော့ပြောပြပေးခြင်းပါတယ်ကိုကိုဆိုတဲ့သောရရှင်ကတော့ဒီကိစ္စမှာမှန်မှန်ကန်ကန်ဆုံးဖြတ်ဖို့ကုလသမဂ္ဂမှာတာဝန်ရှိပါတယ်ဆိုပြီးတော့သူ့ရဲ့အမြင်ကိုခုလိုရေးလာပါတယ် UN ကစကစကိုရွေးချယ်လိုက်ရင်တကဘာလုံးလက်နက်ကင်အာဏာသိမ်းမှုတွေဖြစ်လာပါလိမ့်မယ်ပြည်သူ့ဘက်ကဥကြော်မိုးထွန်းကိုညှင်းပယ်လိုက်မယ်ဆိုရင်ဒီမိုကရေစီကိုညှင်းလိုက်တာနဲ့အတူတူပါပဲနှစ်ဖက်စလုံးကိုဆိုင်းငံ့ထားမယ်ဆိုရင် UN ဟာမြန်မာပြည်သူလူထုတရက်လုံးစင်ရဲ့ဒုက္ခတွင်ရောက်အောင်တွန်းပို့တဲ့တရားခံဖြစ်သွားပါမယ်အဲ့လိုသာနှစ်ဖက်စလုံးကိုဆိုင်းငံ့ခဲ့ရင်ကမ္ဘာမှာ UN ဆိုတဲ့အဖွဲ့ဟာကမ္ဘာရန်မုံငွေတွေလစာတွေကိုဟိတ်လုံးဟန်လုံးအကြီးကြီးနဲ့ညာစားနေတဲ့ကမ္ဘာအလိမ်ညာအဖွဲ့ဆိုတဲ့ဂုံဘုတ်ကလွှဲရင်ဘာနာမီမှပေးเสียမရှိတော့ပါဘူးဘာနာမီမှပေးเสียမရှိတော့ပါဘူးကုလသမဂ္ဂအနေနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်ချဖို့လိုပါတယ်ဆိုတော့ဒီသောရရှင်ကိုကိုသူ့ရဲ့အမြင်ကိုရေးလာတာပါဒီကိစ္စနဲ့ပတ်သက်ပြီးတော့ပဲရေးလာတဲ့နောက်ထပ်သောရရှင်တယောက်ကတော့တီဟန်ဖို့ဆိုတဲ့သောရရှင်ဖြစ်ပါတယ်မင်္ဂလာပါ VOA ကျွန်တော်တခုလောက်ပြောချင်ပါတယ် UN ကဘလို့ဆုံးဖြတ်ဖြတ်တေးကြတာတခုကတော့စစ်အာဏာရှင်ကိုအမြင့်ပြတ်ချိန်မုံသွားမှာပါကျွန်တော်ကတော့လက်ရှိတန်အမတ်ကြီးဦးကျော်မိုးထွန်းပဲရွေးခံရမယ်ထင်ပါတယ်တကယ်လို့စစ်ကောင်စီဘက်ကအမတ်ကိုရွေးခဲ့မယ်ဆိုရင်ကျွန်တော်တို့လူငယ်တွေကတော့အသက်ရှင်တွေဆက်ပြီးတော်လန်နေအောင်မှာပါနောက်ပြီးတခုပြောချင်ပါသေးတယ်အာတူဘီဆိုတာဗီဒိုအာနာရှိနေတဲ့ဘယ်တော့မှအသက်ဝင်မှာမဟုတ်ပါဘူးတရုတ်နဲ့ရုရှားကသူတို့မဟာမိတ်နိုင်ငံဖြစ်တခုတခုအတွက်ဆိုအာတူဘီဝင်ဖို့ကိုပယ်ချမှာပါဒီလိုပါပဲအမေရိကန်ကလည်းသူ့မဟာမိတ်ဖြစ်နေပယ်ချမှာပါပဲအာတူဘီကအလကားရန်ပုံဝင်ကုန်ယုံတက်တက်ပါသူကတော့ကုလသမဂ္ဂအနေနဲ့ဥကြောမိုးထွန်းကိုပဲရွေးချယ်လိမ့်မယ်ထင်တယ်လို့သူရဲ့ထင်မြင်ယူဆချက်ကိုပြောလာတာဖြစ်ပါတယ်။ကျွန်တော်တို့ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOA ကနေပြီးတော့မြတ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးတင်ကြရဲဆိုရင်တော့ကျမတို့ VOA ကိုစာရေးတာဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် VOA American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မို့ပြီးတော့စာရေးတတာအမှတ်855ရန်ကုန်စာလိုက်ကြီးဆိုပြီးစာရေးတာနိုင်ကြပါတယ်အီးမေးလ်ပေးပို့မယ်ဆိုရင် bammy@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးနိုင်ပါတယ်Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော် Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်
တရာရှင်နေစီကတုံ့ပြန်အကြံပြုလာကြမှာကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်အခုဆက်ပြီးတော့ဒီတောင်းလာတဲ့တရာရှင်ကြီးရဲ့စာတွေကိုကျွန်မဖော်ပြပေးသွားခြင်းပါတယ်ပထမဦးဆုံးနာမည်ထူးထူးခြားခြားနဲ့ကိုပူစုဆိုပြီးတော့တချင်းတောင်းလာတဲ့တရာရှင်ရဲ့စာကိုဖော်ပြပေးခြင်းပါတယ်မင်္ဂလာပါ VOA ခင်ဗျာငယ်တုန်းကရေဒီယိုတခါတရံနားထောင်မှုပါတယ်အခုအချိန်မှာတော့မနေ့ခင်းတိုင်းအလုပ်ထဲမှာနားထောင်ဖြစ်ပါတယ်ကျွန်တော်တချင်းတစ်ပုတ်တောင်းဆိုခြင်းပါတယ်ကျွန်တော်ရဲ့တငယ်ချင်းညီအကိုတို့အတွက်ပါလေးဖြူရဲ့ယုံကြည်ရာတချင်းလေးဖြစ်ပါတယ်တော်ရဲရောက်နေကြတဲ့ကျောင်းတုန်းကငယ်တငယ်ချင်း CDM ရဲတွေနဲ့စစ်တပ်နဲ့ပတ်သက်တဲ့ဆက်နွယ်နေတဲ့ငယ်တငယ်ချင်းညီအကိုတို့အတွက်ပါကိုယုံကြည်ရာကိုရှောင်လန်းဖို့အမှားပါခြင်းပါတယ်ကျွန်တော်လည်းယုံကြည်ရာအတွက်တန်နိုင်တဲ့ဘက်ကပါဝင်နေပါတယ်ကျွန်တော်နာမည်ကတော့ငငယ်တော့ကျွန်တော်ပူပူစူစူလောက်တက်လို့အဖေကပေးထားတဲ့ပူစူးဆိုတဲ့နာမည်နဲ့ကြီးညာပေးစီလိုပါတယ်ပထမအဦးဆုံးအကြိမ်စာရေးသားပေးဖို့ခြင်းဖြစ်ပါတယ်အခုစာရေးနေခြင်းကိုလေးဖြူရဲ့ယုံကြည်ရာထုတ်လွှင့်တာကိုနားထောင်နေပါတယ်ခင်ဗျဟုတ်ကဲ့ပါဒီတော့ရှင်ကိုလေးဖြူရဲ့ယုံကြည်ရာတခြင်းလေးကိုထုတ်လွှင့်ပေးပါဆိုပြီးတောင်းဆိုလာပါတယ်ဟုတ်ကဲ့ဒီတော့ရှင်ပြောထားတဲ့ယုံကြည်ရာဆိုတာသူ့စာထဲမှာပါတဲ့အတိုင်းပါပဲပြီးခဲ့တဲ့တစ်ပတ်ကပဲကျွန်မလေးဖြူတည်ဆူထားတဲ့ယုံကြည်ရာဆိုတဲ့တခြင်းလေးကိုထုတ်လွှင့်ပေးလိုက်ပါရနော်။ဒါကြောင့်မလို့လောလောဆယ်တော့နောက်ထပ်တခြင်းလေးတစ်ပုတ်နားထောင်ပါလို့ပဲပြောချင်ပါတယ်နော်။သူ့လိုပဲနောက်ထပ်သောရရှင်တရားသောရရှင်မက်ဆန်းဆန်းမှာသူကတော့တနင်္လာနေ့ကစာရေးလာတာပါ။ဒီသောရရှင်ကမင်္ဂလာပါ VOA ရေးတဲ့အခုလက်ရှိမြန်မာပြည်အခြေအနေကတော့တည်ကြတဲ့အတိုင်းပါပဲရှင်။ဒီလိုအခြေအနေတွေဆိုးဝါးနေတဲ့အချိန်မှာပြည်ရမရှိတဲ့တိုင်းသားပြည်သူတွေအတွက်စိတ်ဓာတ်ခွန်အားဖြစ်စေမဲ့တခြင်းလေးတစ်ပုတ်တော့တောင်းဆိုချင်ပါတယ်။အဆင်ပြေမယ်ဆိုရင်ကိုလေးပြူရဲ့ယုံကြည်ရာတခြင်းလေးကိုတနိုင်ငံလုံးကပြည်သူတွေအတွက်တောင်းဆိုချင်ပါတယ်ရှင်။ဆိုပြီးတော့ရေးလာပါတယ်။ဟုတ်ကဲ့တိုက်တိုက်ဆိုင်ဆိုင်ပါပဲနော်ဒီသောရရှင်နှစ်ယောက်။တစ်ယောက်ကတနင်္ဂနွေနေ့ကျွန်မထုတ်လွှင့်ပေးလိုက်တဲ့နေ့နောက်တစ်ယောက်ကတနင်္လာနေ့ပါနောက်တစ်နေ့မှတောင်းလာတာဖြစ်ပါတယ်။ဟုတ်ကဲ့ခုနကတော့ပြောသွားသလိုပဲပြီးခဲ့တဲ့တစ်ပတ်တနင်္ဂနွေနေ့မြန်မာပြည်ကပေးစာများအစီအစဉ်မှာယုံကြည်ရသချင်းထုံးလွှင့်ပေးလိုက်ပါတယ်ရှင်။ဆက်နှစ်ရဲ့6လပိုင်းညချမ်းအစီအစဉ်မှာနားထောင်ကြည့်နိုင်ပါတယ်နော်။ကျေးဇူးတင်ပါတယ်။ဒီတော့မဆန်းဆန်းရောခုနကတော့ကိုပူစုဒီယုံကြည်ရဆိုတဲ့သချင်းကိုပဲနားထောင်ပြီးတော့ထပ်တောင်းလာတဲ့ကိုပူစုတွေ့ရောကျွန်မစဉ်းစားမိတာကကျွန်မတို့စီကိုအမြဲတမ်းစာရေးတဲ့မဆန်နာကလည်းတိုက်တိုက်ဆိုင်ဆိုင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာကျွန်မကိုသချင်းလေးတစ်ပုဒ်ကြောင့်ရေးလာလို့အဲ့သချင်းလေးကိုသတိရမိပြီးတော့ဒီသချင်းလေးကိုပဲလွှင့်ပေးလိုက်ရင်ကောင်းမလားစဉ်းစားမိပါတယ်နော်။ဘလို့သဘောရကြပါလဲမဆန္နာကဒီလိုရေးလာပါလေအခုဆိုရင် VV ရဲ့ပေးစာကဏ္ဍအစီအစဉ်ကတချို့သောပြည်သူတွေအတွက်အလိုအဆုံကဏ္ဍတစ်ခုနေရာမှာရှိနေပါတယ် Messenger ကိုမကြခဏကြည့်ဖြစ်ပါတယ်ဆိုတော့ပေးစာကဏ္ဍရဲ့မအေးတန်တာကြော်ကြီးကျေးဇူးပါရှင်တည်င်းတွေကိုနားထောင်ရတာကဏ္ဍတစ်ခုချင်းစီရဲ့တည်င်းအနှစ်သာရတန်ဖိုးဟာပြည်သူတွေအတွက်အထောက်အကူတစ်ခုဖြစ်စေပါတယ် VV ရေကျမရဲ့အမြင်ကိုပြောတာပါတချို့ပြည်သူတွေလည်းထပ်တူရှိကြမယ်လို့ကျမတွေးမိပါတယ်အချိန်မီွေးကိုယ့်ရဲ့ကြားရောက်လာမယ့်အရာတွေကိုသတင်းပေးခဲ့လို့ရတာပေးခဲ့နိုင်တာတချို့သောပြည်သူများအတွက်က VOA ပဲရှိပါတယ်။လိုင်းတွေပြတ်တောက်မသွားခဲ့ရင်ပေါ့ VOA ရေ။တစ်ခါတည်းရမှာမလှုပ်တာမလူးတာဒီအတိုင်းပဲဒီနေရာမှာဖဲခွာခွင့်မရဖြစ်နေရတဲ့အချိန်မျိုးတွေမှာစိတ်တက်ကြပြီးတော့ထွက်ပေါက်ပိတ်တယ်လို့မျိုးခံစားနေရရင်2012 2013ခုနှစ်အချိန်နောက်က VOA ရဲ့လူငယ်ကဏ္ဍမှာမအေးတန်နာကျော်ထုတ်လွှင့်ပေးခဲ့တဲ့သိပ်ပြီးအုံနောက်မချောင်းနဲ့ဘဝဟာခဏပါပျော်သလိုပဲသွားကြွတွေးထားလို့မရတဲ့လောကကြီးမှာပူပန်နေအောင်မလားရင်ထဲမှာပေါ့ပေါ့ပဲထားဆိုတော့ဒီစာသားလေးပါတဲ့သချင်းလေးကိုတတိယလိုက်မိပါတယ် VOA ရေ VOA ဝိုင်းတော်သားများအားလုံးကျန်းမာပြီးအေးချမ်းကြပါစေနော်ဟုတ်ပါတယ်မဆနာကိုတယောက်တည်းကြောင်းပိတ်မိနေတဲ့ခံစားချက်မျိုးမှာဒီသချင်းလေးကတော်တော်ကိုစိတ်သက်အားပေးခဲ့တာအမှန်ပါနော်ဒါနဲ့လိုင်းများပြတ်တော့မသွားခဲ့ရင်ဆိုလို့လိုင်းတွေပြတ်တောက်သွားရင်လည်းလိုင်းတို့မီတာရေဒီယိုလေးနဲ့ VOA ကသရရှင်နေစီကိုအရောက်ပို့ပေးနေမှာပါလို့ကတိပေးချင်ပါတယ်။ဒီသချင်းလေးအကြောင်းပြောရမယ်ဆိုရင်တော့ဒီသချင်းကကျမငငယ်အသက်20လောက်လူငယ်ရွယ်ဝန်းကျင်တော့ဟာ DN စဖွဲ့တည်ဆိုတဲ့သချင်းလေးဖြစ်ပါတယ်ရှင်။ကျမတို့တငယ်ချင်းတွေလည်းအဲ့ဒီသချင်းလေးကိုအရင်ကကြိုက်ခဲ့ကြတာပါ။အဲ့ခေတုန်းကဆိုရင်ဒီသချင်းစာသားရောဆိုပေါက်ရောဒီခတ်ပုံရောအားလုံးကမော်ဒန်ဖြစ်တယ်ဆိုတာမျိုးပါ။အတိတ်တွေကလည်းဘတော်မှအိုဟောင်းမသွားမယ်အာမန်ပေးတဲ့သချင်းစာသားတွေနဲ့ဖြစ်ပါတယ်။ဒါကြောင့်မလို့ကျမအရင်ကတင်ဆက်တဲ့လူငယ်အစီအစဉ်တွေသချင်းရွေးတော့ဒီသချင်းလေးကိုလည်းရွေးပြီးတော့သုံးပြတာဖြစ်ပါတယ်။ဒီတော့နားမထောင်ဘူးမဲ့လူငယ်သောရရှင်တွေရောအားလုံးရောဒီသချင်းလေးတွေကအတိုင်းကိုရှောက်နေတဲ့ခြေလမ်းတိုင်းပေါ်ပါတဲ့စိတ်လက်နဲ့ခွန်အားရရှိပါစေလို့တောင်းစုပြုရင်းနဲ့ဒီတစ်ပတ်တော့ The End တည်ဆိုထားတဲ့မစင်စားခြင်းတခြင်းများဆိုတဲ့တခြင်းလေးကိုထုတ်လွှင့်ပေးခြင်းပါတယ်နော်အားလုံးခံစားနားဆင်နိုင်ကြပါလို့ရှင်
တွေပေါ်ပေါ်ပဲသာ Blue language what in your soul that got Maybe be da ဆူထားရဲ့မစင်စားခြင်းတခြင်းများဖြစ်ပါလေ။မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းတော်ရရှင်ရဲ့ဝေဖန်ကြံပေးစာတွေ၊ရင်းဖွင့်စာတွေနဲ့တည်တခြင်းတောင်းလာတွေကိုတင်းင်းရိနေညပိုင်းနဲ့တင်းင်းလာနေမနက်ပိုင်းချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါလေ။ Radio ကနေဖမ်းယူနာဆင်နိုင်တဲ့ပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေပြီးတော့ထုတ်လွှင့်ချိန်နဲ့တပြိုင်နက်တည်းတိုက်ရိုက်နာဆင်နိုင်ပါလေ။တွင်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App မှာတွားပြီးတော့နားထောင်နိုင်ပါသေး။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bambi.voanews.com ဖြစ်ပါသေး။ကျမအေးတန်နာကြောပါ။ VOA ကိုလည်းစာရေးကြပါအောင်ရှင်။ဒရရှင်နဲ့အားလုံးရှင်လန်းချမ်းမြေကြပါစေ။မေသနာကျော်စီစဉ်တင်ဆက်တဲ့မြန်မာပြည်ကပေးစာများကဏ္ဍကိုနားဆင်ကြည့်ရှုခဲ့ရတာပါရှင်။အခုဆက်ပြီးတော့သတင်းတွေကတုတ္တအစီအစဉ်ကိုတင်ဆက်ပေးကြပါရစေ။နိုင်ငံတကာသတင်းတွေကြည့်ရှုနားဆင်တဲ့အခါသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်အလက်တွေနဲ့ပတ်သက်ပြီးတော့ဒီသတင်းတွေကတုတ္တဆိုတဲ့အစီအစဉ်ကိုမညညိုလင်းကတင်ဆက်ပေးထားပါရစေရှင်။ရန်ဝယ်မှုတွေဟာလွန်ခဲ့တဲ့9နှစ်နဲ့နှိုင်းရှင်လာရင်600ခန့်လုံးမြင့်လာတယ်လို့ CIPRI လို့ခေါ်တဲ့ Stockholm နိုင်ငံတကာငြိမ်းချမ်းရေးဆိုင်ရာသုတေသနအဖွဲ့ကြီးကပြောဆိုလိုက်ပါတယ်။ဒီလိုလက်နက်ထုတ်လုပ်ရန်ဝယ်မှုတွေနဲ့ပတ်သက်ပြီးစည်ရင်းစရာအချက်လက်တွေကိုကြည့်တဲ့အခါကမ္ဘာပေါ်ကစစ်လက်နက်ထုတ်လုပ်မှုနဲ့စစ်ဖက်ဆိုင်ရာနဲ့ဆက်နွယ်တဲ့ကုန်ပစ္စည်းနည်းပညာထုတ်လုပ်ရောင်းဝယ်မှုတွေမှာ American ပြည်အောင်စုကထိတ်ဆုံးနေရာမှာရှိနေတာဖြစ်ပြီးကမ္ဘာပေါ်ကလက်နက်ရောင်းချမှုအလုံးရဲ့38ရာခိုင်နှုန်းရှိတယ်လို့ဆိုပါတယ်။9နှစ်အတွင်း American ပြင်သစ်နဲ့ဂျာမနီနိုင်ငံတွေရဲ့လက်နက်ရောင်းဝယ်မှုတွေကမြင့်မားလာပြီးရုရှားနဲ့တရုတ်ကတော့အနည်းငယ်ကျဆင်းသွားတယ်လို့လည်းသုတေသနပြုအချက်လက်တွေမှာဖော်ပြထားပါတယ်။နိုင်ငံတစ်ခုရဲ့အစိုးရဒါမှမဟုတ်တခြားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လူပုဂ္ဂိုလ်တွေကိုလက်နက်တွေနဲ့အတူစစ်ဖက်ဆိုင်ရာနဲ့ပတ်သက်တဲ့ထုတ်လုပ်မှုတွေနီးပညာဆိုင်ရာတွေကိုရောင်းချတဲ့နေရာမှာနောက်ဆုံးစည်ရင်းစရာတွေအရာတော့စောစောကပြောခဲ့သလိုပဲ American ပြည်အောင်စုဟာလက်နက်တင်ပို့ရောင်းချမှုအများဆုံးဖြစ်ပြီးရုရှားကတော့ဒုတိယနေရာမှာရှိပါတယ်ပြင်သစ်ကတတိယဖြစ်ပြီးတော့စပိန်နဲ့ဂျာမနီတို့ကတော့ရောင်းဝယ်တင်ပို့မှုတွေမှာသရုတ်ထနဲ့ပြင်စမနေရာတွေမှာရှိကြပါတယ်။ဒါအပြင်တောင်ကိုရီးယား၊အီတလီ၊တရုတ်၊နယ်သာလန်နဲ့ UK တို့ကလည်းလက်နက်တင်ပို့ရောင်းချမှုအများဆုံးနိုင်ငံတွေစီးရင်ထဲမှာရှိနေပါတယ်။
အမေရိကန်ပြည်အောင်စုအနေနဲ့အခုလိုကမ္ဘာမှာလက်နက်တင်ပို့ရောင်းချမှုအမြင့်ဆုံးနေရာမှာရှိနေတယ်လို့လက်နက်နဲ့စစ်ဖက်ဆိုင်ရာနဲ့ပတ်သက်တဲ့စစ်လေယာဉ်တွေကအစထုတ်လုပ်မှုတွေအားလုံးနဲ့ဤပညာဆိုင်ရာတီထွင်မှုတွေမှာလည်းထိတ်ဆုံးနေရာမှာရှိနေတာပါအမေရိကန်ပြည်အောင်စုက Lockheed Martin, Boeing, Northrop Grumman, Raytheon Technologies, General Dynamics,L3 Harris Technology ဆိုတဲ့ကုမ္ပဏီကြီးတွေဟာလက်ရှိကမ္ဘာပေါ်ကစစ်ဖက်ဆိုင်ရာလက်နက်နဲ့တခြားဆက်ဆက်တဲ့ထုတ်ကုန်တွေဤပညာတွေတီထွင်ထုတ်လုပ်မှုအများဆုံးကုမ္ပဏီကြီးတွေဖြစ်ပါတယ်ဒီလိုထုတ်လုပ်မှုအများဆုံးကုမ္ပဏီတွေထဲမှာတရုတ်နိုင်ငံက Aviation Industry Corporation of China, China Electronics Technology Group, Norinco နဲ့ UK က BAE Systems ကုမ္ပဏီကြီးတွေလည်းပါဝင်ပါတယ်ဒီလိုထုတ်ကုန်တွေကိုကမ္ဘာအရှေ့အလယ်ပိုင်းဒေသတွေကဝယ်ယူမှုအများဆုံးဖြစ်ပါတယ်။ American ပြည်အောင်စုရဲ့စစ်လက်နက်ထုတ်ကုန်48ရာခိုင်နှုန်းကကမ္ဘာအရှေ့အလယ်ပိုင်းဒေသကိုတင်ပို့ရာဖြစ်ပြီး Saudi Arabia နိုင်ငံတစ်ခုထဲတွင်24ရာနှုန်းဝယ်ယူရာဖြစ်ပါတယ်။ American ပြည်အောင်စုကလက်နက်ဆိုင်ရာထုတ်ကုန်တွေကို5နှစ်ကာလအတွင်းနိုင်ငံပေါင်း96နိုင်ငံကဝယ်ယူတင်သွင်းကြပါတယ်။အရှေ့လေပိုင်းဒေတာအပါအဝင်စစ်ဖက်ဆိုင်ရာလက်နက်နဲ့ထုတ်ကုန်နည်းပညာဝယ်ယူတင်သွင်းမှုအများဆုံးတခြားနိုင်ငံတွေကတော့အိန္ဒိယ၊ဩစတြေးလျ၊တောင်ကိုရီးယား၊အီဂျစ်၊တရုတ်၊ကာတာ၊ UK ၊ပါကစ္စတန်နဲ့ဂျပန်နိုင်ငံတွေဖြစ်ပါတယ်။2016ခုနှစ်ကနေ2020ကာလအတွင်းလေ့လာမှုစစ်တမ်းတွေအရတော့အိန္ဒိယနိုင်ငံကစစ်လက်နက်နဲ့စစ်ဖက်ဆိုင်ရာထုတ်လုပ်မှုတွေကိုဝယ်ယူတင်သွင်းမှုအများဆုံးနိုင်ငံကမြန်မာနိုင်ငံဖြစ်ပြီးထုတ်ကုန်အားလုံးရဲ့52ရာခိုင်နှုန်းကိုမြန်မာနိုင်ငံကဝယ်ယူတင်သွင်းတယ်လို့ဆိုပါတယ်ရှင်။မညညလင်းစီစဉ်တင်ဆက်ပေးထားတာပါရှင်။သောတာရှင်တို့အနေနဲ့ကျမတို့ရဲ့ VOA ကိုစာရေးသားဆက်သွယ်ခြင်းနဲ့အကြံပေးခြင်းနဲ့သချင်းတောင်းခြင်းနဲ့ဆိုရင် VOA ရဲ့အီးမေးလ်လိပ်စာက burmese@voanews.com ဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့ကိုစုံမိုးကျော်ကဒီနေ့ညပိုင်းအတွေ့သတင်းချင်းချုပ်ကိုပြောပြပေးပါရှင်။မြန်မာနိုင်ငံမှာဒီကနေ့24နာရီအတွင်းကိုဗစ်ရောဂါပိုးဓာတ်ခွဲနမူနာ18,836ဦးကိုစစ်ဆေးရမှာပိုးတွေ့သူ1,902ဦးရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒါဟာပိုးတွေ့ရာခိုင်နှုန်းအပြင်9,300နှုန်းဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာကိုဗစ်ဓာတ်ခွဲအတည်ပြုမှုစုစုပေါင်း 4,046,593 ဦးရှိသွားပြီဖြစ်ပါတယ်။ဆေးရုံဆင်းနိုင်သူကတော့စုစုပေါင်း 39,220 ဦးရှိသွားပြီဖြစ်ပါတယ်။24နာရီအတွင်းကိုဗစ်ရောဂါပိုးနဲ့သေဆုံးသူကတော့58ဦးဖြစ်ပြီးအခုချိန်ထိတနိုင်ငံလုံးမှာကိုဗစ်ရောဂါပိုးနဲ့သေဆုံးသူဟာ 18,083 ဦးရှိသွားပြီဖြစ်ပါတယ်။စကိုင်းတိုင်းနဲ့မြို့တိုင်းနေတဲ့မှာအရသားတွေအပေါ်အာဏာသိမ်းစစ်ကောင်စီတပ်တွေကအကြမ်းဖက်တိုက်ခိုက်တပ်ဖြတ်ခဲ့တဲ့လူ့ခွင်ချိုးဖောက်မှုတွေကိုလက်ရှိဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့လူ့ခွင်ရေးကောင်စီအစည်းအဝေးကိုစက်တင်ဘာလ19ရက်နေ့တနင်္ဂနွေနေ့မှာ NUG လူ့ခွင်ရေးဝန်ကြီးဌာနကအစီအခံတင်ပြခဲ့ပါတယ်။အာဏာသိမ်းမှုစန့်ကျင်ဆန္ဒပြမှုတွေအပေါ်အကြမ်းဖက်နှိပ်ကွပ်ပြီးတဲ့နောက်တုံ့ပြန်အကြမ်းဖက်မှုတွေပေါ်ပေါက်လာရမှာဘုံခွဲတိုက်ခိုက်မှုတွေတပ်ဖြတ်မှုတွေဒီကနေ့ထိဖြစ်နေစေဖြစ်ပါတယ်။အခုတနင်္ဂနွေနေ့မနက်ပိုင်းမှာလှိုင်မြို့နယ်အုတ်တွင်းပူရာယုံနဲ့ဗဟိုလန်းတောင်မှာစစ်ကောင်စီသတင်းပေးလို့ဆွဆွဲခံတာတူတူတနက်နေ့ပြည်သက်ခံခဲ့ရပါတယ်။ရန်ကုန်တကေတာမြို့နယ်မြင်းတော်သာလန်းကမ္ဘောဇာပန်ရှင်မှာလည်းအသေးစားပေါက်ကွဲမှုတစ်ခုဖြစ်ခဲ့ပါတယ်။အထိခိုက်မရှိဘူးလို့သိရပါတယ်။အလားတူမင်္ဂလာတို့မြို့နယ်ပြင်းမဆက်ယုံစစ်မှုဆောင်အနည်းမှာလည်းအသေးစားပေါက်ကွဲမှုတစ်ခုဖြစ်ခဲ့ပါတယ်။တရင်ချင်းချုပ်ကိုကိုစုံမွကျော်ပြောပြပေးခဲ့တာပါရှင်။ဒီကနေ့ညအတွက်အစီအစဉ်ထုတ်လုပ်ရေးမှုကကိုရန်နိုင်ဖြစ်ပါတယ်။အသံပိုင်းရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ John Walker တို့ဖြစ်ပါတယ်။ VOA အစီအစဉ်တွေကိုအားပေးနာဆင်ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။သောတာရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးပြာဝေးကွာကိုရောစိတ်ပါရှင်လန်းချမ်းမြေ့ကြပါစေ။ကျွန်မများသတင်းအောင်ပါရှင်။